ကျေရံကျေရံနေလေကျေရံ250ဘူရနီ ရပြပို့လို့မေးရပြအချိပန်းကာရာတွေစတဲ့တော့သူခက်တဲ့ထင်ပါလားမမင်းနဲ့မင်းနဲ့တပုတ်ပဲအဲကြောင့်တော့မင်း hari ပို့လက်ရ156 这下伢子了，这下伢子嘛，他目的他话了，本来白是奥松东江嘛，弄，五六你你，月来，嘛，嗯，这这的。 အနောမတတ္တမရှိတဲ့အတွေ့ရှေးဟိလိုဟိယတမအချင်းကြောင့်ဟိယဒမအချင်းကြောင့်ဝေဒနာယံဝေဒနာ၌တောမနတ္တသာဂရာတိပဒံတောမနတ္တသာဂရာဟူသောပုဂ္ဂိုလ်နလပတိမယအ ပဉ္စဉ္စရိရေစပဉ္စဉ္စရိ၌လေညာနတံပြယုဒ္ဒံတိပတံညာနတံပြယုဒ္ဒံဟူသောပုဂ္ဂိုလ်န ल्लभ တိမယအာတတမာထိုသူမယအသည်အဖြစ်ကြောင့်လဘ္ဗမာနပဒဝတိနာတိလဘ္ဗမာနပဒဝတိနာဟူ၍ ဘုဒ္ဓံဆိုအပ်၏အိဒံဝဆနံအိယတိဝစိတ္တံအစရှိသောစကားသည်သတုထက္ခဟောနเจ้าကြော်လောက်မှာယတိဝစိတ္တံအင်းဖတ်တာဒီသူတွေတွေ့လားဗျအဲ့ဒါကိုပြောတာယတိဝစိတ္တံအစရှိသောစကားသည်အထက္ကတာမုတ်တကံအထက္ခာမတ်လို့တော့ အာသရိယဏံယေဝရဆရာတို့ဤမတန်းအယူဤအဲလိုဇေဝရဆိုနာမည်ဖော်ရပြီးပေါ့ဗျာအဲလိုနာမည်ဖော်ရကြတော့တရားရောက်တော့ပေါ့ဤတံတပ္ပဏံဆွဲပေါ့အဲလိုလေပဏာထူသူရှိကြ၍ဟောင်းတော်လဲပဏာထူသူရှိကြ၍ဟောင်းတော်လဲဤတံဝဆနံ ဤရေဝစိတ္တံအစရှိသောစကားကိုဤရေဝစိတ္တံအစရှိသောစကားကိုတာရတောအနှစ်တာရအဖျင်းနာတတဗ္ဗမမအအမအီတန်ဤပါလို့အဲ့ဒါဟိုအမအီတန်အစွဲသာတလိနေမှာလို့တပ္ပဏံဆွဲလေးပူမေးလေလို့ ဝတ္ထီယောကအဘိဓိယတိပြောတာစိတ်ဖြစ်တဲ့ဖြစ်ပုံဖြစ်နည်းတွေပြောသလိုပဲဖတဆက်ကြည့်တဲ့စိတ္တသေးရတွေမှာလဲအဖတကာမောသရဖြစ်တဲ့ကုတုဖြစ်တဲ့ခဏတရားတွေရောက်တဲ့စသည်အပြင်ဒီလိုစကလုံးနေနဲ့ဖတတလုံးနဲ့လိုက်ပြောလို့ရတယ်အဲအတိုင်းပြောတာကုတုမှာစိတ်ကုတုမှာကာမကုတုစိတ်ဖြစ်တဲ့သူ့မှာအလိုပြောလို့ရတာမဟုတ်ဘူးစိတ္တသေးတူလည်းပြောလို့ရတယ်လို့ဆိုလိုတာဟဟ ला ဗျအဲတန်းဆိုလိုတာဗျ ဝိရန <kung> e <ım 999> ာမသ like ေ <Overwatch> <mer> and <anders> <ED> ာမနတ္ထာကထံမရအပ်ပိဉ္စိန္ဒတိမာညာနတံပြုတ်တည်းမရအပ်။ဒါမျိုးတွေကမရအပ်ဆိုတာဒီလိုပြောတာပေါ့။သောမနတ္တအောင်မှာတာဟကရဗာလာရင်စိတ်ဖြတ်တော်ပြီလေ။သောမနတ္တရှင်ကစိတ်ဖြတ်တော်ရပါရဲ့။ဝိရနာမမူလို့သောမနတ္တာဟကတာဆိုပုံကမရဘူးဒီလိုပြောတာပေါ့။ပိဉ္စိန္ဒတိကပညာဖြစ်နေပြီ။ညာနတံပြုတ်စံတဲ့ပုံကမရဘူးညာနတံပြုတ်တဲ့ညာနဲ့ရှင်နေဆိုစိတ်ဖြတ်တော်ရပါရဲ့။အစတိတ်မအဲ့ပုတ်တွေမရဘူးလို့လို့ပြောတာဗျာ။ တော်လက်ပတ်မှန်နဲ့ဗရဝတိနရောက်ထတဲ့ပုံကြီးအစွမ်းပြမယ်ဆိုမယ်တဲ့အတိုင်းဆိုးလို့ဒါအဒီနေရာမှာတော့သဗ္ဗနာဆွေတွေရောက်လို့ဗောဗျာနတပတိတွေဟိုကတော့နတပတိဟာသမနတသာကရတိနောက်မှလေးပြန်လိုက်ပေါ့နောက်ကနေပြီဆေးလိုက်တယ်ရေပုံအပြင်ဆေးရနေမီနောက်လိုက်တာများတယ်အတ္တမာတို့တီးကြလာလို့ရှိရင်ရှေးရကရိယာလှမ်းဆွဲပါရှေးရကရိယာလှမ်းဆွဲတယ်ဆိုတဲ့နေရာမှာရှေ့မှာကာရဏဖလားနဲ့ဖလားကာရဏလို့ဖြစ်လာလို့ရှိရင် တို့တော့ကြာကြိုးပြီးတော့ဖလားပွားကြခရိအောင်ဆွဲပါတကယ်လို့ဖလားကာရဏလူရှိမှပါနေလို့ရင်ပြောတာနော်အဲကတ်ရက်တော်မဆွဲရအောင်အဲ့တော့လွှဲရတယ်ပြည့်အတတ္တမဆွဲရကြလူမှောင်တော့မှာ86တဲ့အယံခောပဏ္ဏန္တဝိဟာရတဲ့86 အဟို720 720အောက်ကပြန်1 2 3 4 5 6 မနောတယောက်ဗဒနာဝီရတော်ဝီသည်သည်ဗီနာလီယန်ဂျီရာဘုရားအထုပ်သေးတာအဲ့အထုပ်သေးတာဘွဲ့ကြိုရှိတယ်အဲ့ဘွဲ့ကြိုကျွန်တော်အစာအောင်အစာအောင်လက်လက်ထား ပိ20ရဲ့၃မျိုးကိုပြန်ကြည့်ရင်အစ္စဒတသတ္တောပနာယံနဲ့ပနာဝဆနတ်သမ္မတဘအထုဒ္ဓရာကိုဆိုအပ်အရန်အစ္စဒတတို့အီအစ္စဒတထရာဒီတဲ့ဂောစရိဥစ္စက်ဒီအာယုံဟူသောအစ္စဒတနဲ့၎င်းလိကေဥစ္စက်ဒီနိယတဟူသောအစ္စဒတနဲ့၎င်းအစ္စဒဥစ္စက်ဒီအစ္စဒတဟူသောအစ္စဒတနဲ့၎င်း ဝိဒေရဇတ်ဒီအစိုးရတော့အရာဘူတော့အိဇတ်တားနဲ့၎င်းအီတီအီတို့စတုတ္ထလေးပါးကုန်သောအဋ္ဌိတုအနယ်အတွင်းနေဒေသတိသင်ကြီးတဲ့အိဇတ်တားတရားရအထုတ်ဓာတာ၄မျိုးဟုတ်လားဗျာအဲအထုတ်ဓာတာ၄မျိုးကိုလိုအပ်တဲ့အနယ်တွေထုတ်ထုတ်ပြသွားရမှာနော်အောက်ကပြောက်တွေအကောင်လုံးကအထုတ်သေးတာအနယ်တွေဟုတ်လားဗျာအကောင်အထုတ်ဓာတာအဲ့ဒီကြီးအထုတ်ဓာတာအခြင်းဘောအောက်ကအခြေတွေပေါ့ဗျာ အဲ့လိုအကျဉ်းအကျဉ်းပြောပြီးတော့ဟာဘေပါဠိမှာခောစရိသတ္တတို့ပြောတာလို့တို့စသည်အားဖြင့်တို့မေးလာခဲ့သိသော။နောက်ကဒီပြောက်တွေနဲ့အကျေပြောတာမလို့အဲ့ဒါဝိထာရဝကြ။အဲ့လိုဝိထာရဝကြဖြစ်လာရင်ဥစုံအပြပြိတာဒေါ်တာအပရိအပရိပေါ်နာဒေါ်တာတို့မဖြစ်ရဘူး။ဒီလိုပြောတော့ပက္ခန္တရနဲ့ဝိဇ္ဇာဓမ္မလွဲရင်ဉာဏ်နဲ့ကောင်းနေမှာဘုရတိဒေါ်တာဖြစ်ပါလို့အချမ်းမြပြောခဲ့တာဟုတ်လားဗျ။အဲ့ဒါလေးအာသူက အတူတရာသောအချင်းမနောက်ကအကျယ်ဘောဗျာသင်္ခေဘဝိဒါရာဆန့်ကျင်တော်ဝိရောဓိတော်သားကိုဖဲပါသည်ဒီလိုဖြစ်ရဘောဇရံပါနဲ့ဘက်ကတမဟုတ်တော့ဘူးဆိုရင်အဲ့ပုံနဲ့ပုံနေဖြစ်ရတယ်ဗျာအသေးစိတ်ကနောက်မှတော့ပေါ့အဲ့ထဲမှာ तू ရွေးမိတာဝိသစ္စဒ္ဒဆိုတဲ့ဟာကို तू ရွေးမိတာဝိသစ္စဒ္ဒကိုနောက်မှအေတရိယဌာနေတိအထော့တယ်အစိုးရအစိုးရတော့အရာဘူးတော့အနဲ့တယ်တွေ့လားဗျာအဲ့ကြောင့်ဝိသိယအောင်ဒီနေရာမှာအာရုံလုံးမပြေးဘဲနဲ့အာရုံရှိမှကောစရတ္တဗာပြီးမှလောလာတော့နော် အနန္တအနန္တအယံဝိဟာရအေတုံညတဖလသမ္မပဟူသောဝိဟာရကိုတုံညတဖလသမ္မပဟူသောဝိဟာရကိုတုံညတဖလသမ္မပဟူသောဝိဟာရကိုတမောဥစုံတို့တုံညဖြစ်အောင်လောကယူတုံညဖြစ်အောင်ကြည့်နိုင်ရင်အာတုံညတဖလသမ္မပလို့လည်းခေါ်တယ်တုံညတနေပါလို့လည်းခေါ်တယ်တုံညတမက်လို့လည်းခေါ်တယ်ဟုတ်လားဗျာ အဲမနဲ့ဘတ <isation> ်တယ <c oughs> ်လ <c oughs> <center> ို to to ့။တုံညာဖြစ်အောင်ကြည်တာပေါ့။ငါငါငါးကားဆဲတယ်ဆိုရင်အဲ့တို့ထတ်တတ်တော့မှာ။ဟောငါးကုလို့မရှိတော့တုံညာဖြစ်သွားပြီဆိုရင်အဲ့ဒါတုံညာတာတွေ့လားဗျာ။အဲ့လိုတုံညာဆင်အောင်လုပ်ရတာဗျာ။ဘူးတော့လည်းအဲ့လိုမဟုတ်ဘူးတစ်ပြီးတော့နှက်ခိုင်မာနေတာခိုင်မြဲနေတာပေါ့။အဲ့တစ်ခါရှိပြီတစ်ခါရှိပြီ။ဟောတတ်တရရဖြစ်တော့တော့ငါဒီမှာခံနေတော့ဘူးကွာအဲ့လိုဖြစ်လာတာဗျာ။တော့ဘနေချင်းဆဲဆဲတစ်ချိန်မှမရှိဘူးတုံညာတွေ့လားဗျာ။အဲ့တော့အခုဆိုရင်ဟိုတုံညာရွှန်းအောင် ਆ ဗျာ။ ဤတုံညာတဖလားတမပဟူသောဝိဟာရကိုတထာဂတိနာဘုရားရှင်သည်ဗောဓိပန္နိကေ జీ วาဗောဓိပန္နိ၌သာလျင်အခုမင်းတို့မေးမှသိတာမဟုတ်ဘူးတဲ့ဗောဓိပန္နမှာတဲ့ဘုရားဖြစ်ကြတဲ့အုံညာတဖလားတမပအာနိမိတဖလားတမပအပနိတဖလားတမပအကုန်လုံးသိခဲ့ပြီတဲ့ဟဲ့လားဗျာ အဲအဲ့လိုပြောတာဗျာအဲ့တော့ကျတော့အာဒါတော့ထဲတာခေါ်တာပေါ့ဆိုလိုတာပြောကြတာအဲ့အဲ့စကလုံးလေးကမြတ်စွာဘုရားတိบီတိบီဆိုပြိဋ္ဌာကျေးလာမြဲတဲ့အချိန်မှသိတာမဟုတ်ဘူးဘောရီပလင်တည်းဆိုဖုရားဖြစ်တော်မူစားတွေအကုန်တိบီဘူးလို့ပြောတာဟုတ်လားဗျာအဲ့လိုပြောတာအဘိဓမ္မဘုတော်ထိုးထွင်းဉာဏ်သိတော်မူအပ်ဤရောယတိတန်တဲ့တောယတိတန်ဆိုတော့ရဝေကြကနောက်ပါဆိုတော့ ยาวเจ้าอริญบี้วะหล่าหนออานันทาอานันทาติโลอาลุบี้บิรอလက်ดิบี้แมซอตะခေါတော့ဖတ်ကြည့်လိုက်ပေါဒါတူပြီးတော့ตะခေါမဖတ်မကြည့်ပဲเนี่ยดิโลเยซูโบပြนะซอတော့ခါကျရင်ရှိအောင်တော့တို့ပြေသွားယတိတံနောက်มาซอတော့နောက်ก้าวအောင်อริญบี้อาลุบี้ดานเนี่ยยတိတံမเจ้าတော်ပေါอานันทาอานันทาตัปปะนิบိတ်ทานังอလုံးส่งသောรูปาโยซาသောติงกตะนมိတ်တို့โก လုံးစုံတော်ရူပါရုံသာတို့သင်္ခတ္တနိမိတ်တို့ကိုသူတို့သိတဲ့ဟာဒီအရာအဲ့လိုမျက်စောပြရတာနမိတ်တွေတဲ့အ딴နမိတ်ကိုလည်းနှလုံးမသွင်းအောင်ကောင်းနေစိုးတယ်နှလုံးမသွင်းဘူးတဲ့အဲ့လိုပြောတာဗျာအမနတိကာရနှလုံးမမှုခြင်းကြောင်းမစလို့ပြီးနေကြအတိုင်းနှလုံးမသွင်းခြင်းကြောင်းဒီလိုလည်းပြီးနေနားလားဗျာအဲ့တော့တတ်တတ်တာပြီးပါဆိုဘယ်လိုပြီးမလဲနှလုံး၌စိတ်နှလုံး၌မပြုခြင်းကြောင်းဘယ်လိုပြီးမလို့ အ තර ရစီတော့နော်ဟလာဗျာအဲ့တော့နှလုံးမသွင်းဘူးလို့ပြောကြတာဗျာစိတ်နှလုံးないမပြူခြင်းကြောင့်ဥပမာဒူးတို့ကြည့်ပါလားဗျာဟာဒီမှာပွဲဆိုလို့ရှိရင်ပွဲဟိုသွားနှလုံးနဲ့ဗျာနှလုံးမသွင်းတဲ့အတန်မြဲတဲ့တွေ့လားဗျာနှလုံးမသွင်းတော့ဘူးအဲ့ဒါတွေဘယ်မြင်းသားလားဗျာဘယ်မြင်းသမီးလားမသိတော့ဘူးဣဇဒံအဆိုးရရတော့အရာဖြစ်ဖြစ်ဖြစ်တော့အဲ့နေရာလေးကြီးကြီးတာပဲဗျာဣဇဒတ်ရဲ့အထုထတာဓာတ်တွေဆိုလို့ရှိရင်ဘယ်ဘက်ချက်မှာဣဇဒတ်ကိုဘယ်လိုပြီးမယ်လို့အဲ့လိုပုံွန်ပြီးရတာတော့ ဣဇဒံအစိုးရသောအရာဖြစ်ဖြစ်သောအဲဒီမှာအိဇဒံဆိုပုံတွေအ धिक ပါပဲသူ့မှန်ပေးရတာသူ့အမှတ်ပေါ်ပေးအစိုးရသောအရာဖြစ်ဖြစ်သောယတိတံတုံညတံအခြင်းတုံညတဖရဒ္ဓမာပတ်ကိုအခြင်းတုံညတဖရဒ္ဓမာပတ်ကိုဒီနိနာမနိလပတိဦးဆုံးကြားဘူးရမလား အဲ့ဒီဦးဇင်းတို့ရရတဲ့မက်တခုမှအဲ့နာမည်သုံးမျိုးရှိတယ်တုံညာတမေအာနိမိတမေအပ္ပနိဟိတမေအဲ့လိုနာမည်သုံးပါရှိတယ်အနေဆာနေဆိုရင်ဘယ်လိုဒုက္ခနေဆိုရင်ဘယ်လိုအနတ္တနေဆိုရင်ဘယ်လိုအဲ့ဦးဇင်းတို့ကင်မရာမိုင်းနဲ့မပါပြီးသားပြီအဲ့တိုင်အကျဉ်းတုံညာတဖလားတမပတ်ကိုဥပတံပြစပြေဆောင်စေ၍တဏီယတိတံတုံညာတံ အကျဉ <krit ic language> ် ia, းတုံညာတဖလတ်တမပတ်တောဥပဒံပိဿရောက်၍အဲ့တော့အများလည်းနှစ်နည်းပေးနည်းရှိတယ်ဗျာအစိုးလို့လည်းမကြောက်မကြောက်တွေ့ဦးရတယ်ဒါလေးသံနေပါဆိုပုံများတယ်ဈာနံပထမံဈာနံဥပဒံပိဿဝိဟာသိဒုတိယံဈာနံဥပဒံပိဿဝိဟာသိနားလားဗျာအနှနည်းပေးရတယ်ဗျာဒီမှာကတော့တလုံးတနည်းလေးပြေးထားလို့ဝါရောက်၍ဝိရတ္တိနေ၏ အဲ့ကောင်စပေးရမယ်တခုတော့ဖတ်ကြည့်အောင်ပေါ့နေရမနေရမဖြစ်နေလို့ဘုံမလွန်တော်မစလို့ဟိုပေးကန်နေရမနေရမဘွားကြပါလားတို့တစ်ချက်ဖတ်ကြည့်လိုက်အောင်ပေါ့ဘုံမပြတ်သွားတော့တော့မပြောင်းလို့ဝင်နေပြန်ပြည့်နေမှာပေါ့အယံဝိဟာရေအေဒုံညတ္တဖဠတမဘဝိဟာရေဒုံညတ္တဖဠတမဘဟူသောဝိဟာရကိုတထာဂတိနဖရာရှင်တိတချို့တော့ငါပါထည့်တယ်ဗျာ ဘုရားအလိ you you <S <S ုမဟုတ်တထာကရတဲ့နောက်တော့ငါမထည့်ရအောင်အဟံငါဘုရားတထာကတော့ငါဖ ያ သည်အဲဒါမျိုးပြေးတယ်မို့ငါမထည့်ရအောင်အဲလိုငါနဲ့ဟိုဩတမပရိနိမေဘေးခြင်းလို့တထာကတာဆိုတဲ့နမနဘုံနဲ့သုံးပါဆိုငါတို့ထပ်မထည့်ရအောင်ဟုတ်လားဘုရားအဲလိုချိုးနေတယ်အတိုင်းထည့်တယ်ဗျာငါဖ ያ သည်နဲ့အလိုသူငါတို့ဆွဲနေတယ်လည်းရှောက်တယ်ငါမထည့်ရအောင်ဘုရားဒါဘုရားရှင်တဲ့ကိုယူဆတဲ့ဇာတ်ကားတွေ့လားဘုရားဘုရားရှင်တဲ့ကိုယူဆတဲ့ဇာတ်ကားတထာကတာတို့သုံးလိုက်လို့ချင်းအဟံတို့မသုံးတော့လို့ဆိုဘုရားရှင်တဲ့ကိုယူဆတဲ့ဇာတ်ကားတနည်း တထဂတံဒီဝမနုဿပုစီတံဗုဒ္ဓံနမတ္တမတူတိဟောတုအိုက်ကာရမှာရှိတဲ့တထဂတဗုဒ္ဓဟုတ်လားဗျာတထဂတံဒီဝမနုဿပုစီတံဓမ္မံနမတ္တမတူတိဟောတုအိုက်တထဂတနဲ့ဓမ္မံဝိပတ်တူနေအိုက်တထဂတဓမ္မဟုတ်လားဗျာတထဂတံဒီဝမနုဿပုစီတံသံဃံနမတ္တမတူတိဟောတုအိုက်တထဂတသံဃာဟုတ်လားဗျာအားလုံးကိုရည်စူးတဲ့နေရာမှာအဲ့လိုသုံးတာအဲ့လိုမဟုတ်ဘူးငါဖျားသည်အဲ့လိုသေးငါမထည့်ရဘူးဗျာ တရာကလ e ah e ah ေးနာဖျားစင်သည်ဗောဓိပန္နေကေယောဗောဓိပန္နေ၌တာလည်းရင်အဘိတံဗုဒ္ဓောထိုးထွင်း၍သိတော်မူအပ်ပြီဣတိအာဒီတုဤသို့အစရှိသောပါဠိရတို့၌ဤသို့အစရှိသောပါဠိရတို့၌ပါဠိရလိုထဲတာကတခြားမဟုတ်ဘူးအခုဟာကအဲအစ္စဒ္ဒရဲ့အနက်ကိုပေးနေတယ်မဟုတ်လားဗျာ ဒီပါဠိမှာဒီလိုອະເນບေးだແລ້ວອ້າຍກောင်เนี่ยပါဠိရဲ့ໂຕຫນ້າဝိທະຍະဇັດດີອະໂຊຍတော့ອະຍາຫູတော့ອິດສະດາຫນ້າဟိုຊິມາຫຸມາဝີທິဇັດດີໂຕ3မျိုးຊ່ວຍແນ່ມາອະຍາຫູတော့ອິດສະດາຫນ້າຖືກລະບໍ່ອັດເທດຸໄທດະຕິຊິມາລົງວ່າ3မျိုးລົງມາບອກເຖົ້າດາມລູສະດູດຸອັດເທດຸໄທດະຕິດີມາໂຕຫນຶ່ງແລ້ວຕົງໄລ່ໄປຫມູ່ລູဝີທະຍະဇັດຕະຖິ အဲ့အထီကိုတော့ပြန်မလိုက်တော့တာဗျာ။သူပြောတဲ့အတိုင်းအဆိုးရသောအရာဟုသောဣစ္ဆဒ္ဒ၌မဟုတ်ဣစ္ဆဒ္ဒအနက်၌တွေ့လားဗျာ။အနက်ပါလို့ရတယ်ဗျာ။အဲ့တော့အနက်၌ဣစ္ဆဒ္ဒ၌မဟုတ်အနက်၌အဆိုးရသောအရာဟုသောဣစ္ဆဒ္ဒအနက်၌အဆိုးရသောဣစ္ဆဒ္ဒအနက်၌ဒိဋ္ဌိတိထင်၏။အခုထမဣစ္ဆဒ္ဒသတ္တောပနာယံလူပါတော်မှလား။ အယံဣစ္ဆတတ္တတ <that> ောအဲအယံဣစ္ဆတတ္တတေ <noon> ာအဲပုတ်တန်းလိုက်ရအဲဒီမှာဥသေနုကတ္တာကရိယာထဲပါဆိုရင်ကတ္တာကအယံဣစ္ဆတတ္တတောဘာလဲတော့အယံဣစ္ဆတတ္တတောအဲသူပေးလို့ချင်းတော့အသာဆုံးပေးရတာပေါ့အယံဣစ္ဆတတ္တောဤဣစ္ဆတတ္တရာတိအယံဣစ္ဆတတ္တတောအယံခေါ်ရှိနာထဲတာပေါ့အယံဣစ္ဆတတ္တတောအကတ္တာကရိယာထဲတယ် อิสัตตะตระทีเดยตติထင်ကြီး ক্রিয়া แท้တာတွေ့လားဗျာအဲ့တော့တဏီမေခုံးမေးမယ်ရောဘတ်ဒေတိအလိုအဲ့ဒီဒေသာအပြုဟာကမ္မတာရဏမှာပဲဖြစ်တယ်လို့အလိုဆိုလို့ရှိရင်ဒေတတိရှုအပ် ਈ ဟုတ်လားဗျာအဲ့တော့ဆိုရင်အရန်อิสัตตะတတ်ထုကတ္တ์ ক্রিয়া လို့မမျိုးဗျာကံ ক্রিয়া လို့မိမဗျာဟုတ်လားဗျာအဲ့တော့အစာကလေးကအဲ့ဒီဒေတိတွေ့တိုင်းတွေ့တိုင်းအမူသေးနည်းဗျာအဲ့တော့ဒီချောင်းမြောက်ကဒေတိတွေတော့ကြည်ထားပေါ့ဒေတတိရှုအပ် ਈ အဲ့တော့အများတဲ့နည်းမေးတယ်တို့ကရှုအဤ간ဟောယူလိုက်လို့ရှိရင်အယံဣစ္ဆဒတ္တဝဤဣစ္ဆဒတ္တရာကိုတွေ့လားဗျာအဲ့တော့ကိုလိုရေးပြင်မယ်ဗျာတည်ရဲ့အချိန်မှာကိုလိုရေးတာပေါ့နောက်မှဝါထင်ဤဒိဋ္ဌိဘောဟာဗျာဝါထင်ဤထင်ဤလို့အဲ့ပြေးလို့ရှိရင်အဲ့တော့ကတ္တာဖြစ်သွား၏ဟုတ်လားဗျာအဲ့ဒီကတ္တာဖြစ်သွားတာဘာလို့ရုံးဆိုတော့ဒိဋ္ဌာနှလုံးစဉ်နေရပြစီမှုပူးလို့ဆိုလိုတာ အူမပါဘူးအစိုးနောဂစ္စတိတည်းအဲ့တော့သာလုံးစရ၄လုံးစင်မယ်ကောင်းမဟုတ်ဘူးနိုင်လာပဲကံကောင်းဆုံးဂစ္စိယတည်းလေဟလာပဲကံကောင်း၄လုံးစင်တယ်ကောင်းမဟုတ်ဘူး၄လုံးစင်ပြီးတော့ကတားဖြစ်တဲ့ဟာတွေအနည်းငယ်ရှိတယ်ရေဝံအာပြေတော့ရာပြစီမှန်တယ်ဒါမြလုံး၄လုံးစင်ပြီးတော့ရာပြစီမဟုတ်ပဲနဲ့ဒီတတပတထိဒ္ဓတာဒီတတထိဒ္ဓတာတို့တစ်ခါလေးပြုရတယ်ဟလာပဲကရာပြစီမပါပဲပြုကြလားအဲ့လိုမျိုးသတိထားဖို့အနည်းငယ်ရှိတာပေါ့ဝဒတဝဇံနဲ့ဝဇ္ဇီတိတည်းလူလိုက်၄လုံးစင်မယ်ကောင်းမဟုတ်ဘူးဟလာပဲဆိုအိပဲအဲ့လိုမျိုးလေးပဲ အဲ့ចាំမရေဘုံအဖျင်းတော့မှန်တယ်နှလုံးစဉ်ရပစ္စည်းမှန်တယ်ဒါမျိုးလို့အနေငယ်လေးပြန်ကြည့်ရတာပေါ့ဒရာဝုကရေဘုံရပါလေစအဲ့တော့တော့ထောက်လိုက်ရတယ်ခင်ဗျအောက်ကကသူကစတူသူတို့ပြောခြင်းကြောင်ပြောက်ထုတ်တာကလေးဝကြရှိတယ်မဟုတ်လားခင်ဗျအဲ့လေးဝကြတော့အတိုင်းထုတ်ရပါအဲ့ဒါမှတ်ထားဖို့ဒီတစ်ခုမဟုတ်နေရာတိုင်းနေရာတိုင်းပြောတာနော်နေရာတိုင်းအထုတ်တာကဝကြတဲ့အတိုင်းပုံသေးထည့်ပြပါဒိဋ္ဌိဆိုတဲ့နေရာမှာတခါတည်းရန်သူတို့ကပို့ဒိဋ္ဌိလိုရေးတာရှိတယ်ပို့တော်လိုရေးတာရှိတယ်အဲ့တော့ဆိုလို့ချင်းတော့ ကျေအရန်ဆိုတဲ့တရားကြတော့ပုဒတိပုတော်တို့တော့ကတုတာရဏမို့လို့တီကိုနှမျိုးပြီးလို့မရပါဟဟဟဟဟအကျန်တို့ဒီတစ်ချက်ပဲပြေးပေါ့အကျန်တို့ဒိဋ္ဌိနဲ့ကြီးတာလားပုဒတိနဲ့ကြီးတာလားပိုတော်နဲ့ကြီးတာလားအဲ့တော့တရားဖတ်ခဲ့ပေါ့အထုထာရဝေကြာကြိယာအစိုးရတော့အရာဟူသောအစ္ဆဒအနဲ့၌ဒိဋ္ဌိထင်ဤဝါစုအဤ ไอ้ตริยธานีไอ้ตริยธานีอสุยตောอจานายอจานายอิติอัญอีทิกาอีทิกาวิทิษัตติดิติปะทัตตะวิทิษัตติหุตโตปุ่งอีอัธโทอเนติไอ้แบบนี้แล้วอ่ะกูไอ้นี่อย่างมา ဒီဝိဒဇဒ္ဓမအစိုးရတော်လို့ပြီးတာတော့နဲ့အဲမနောက်ကဟိုအကြောင်းပြထတာဗောဣတိရိယဌာနနဲ့ဖလာသမပ္ပမဘုရားရှင်ကြီးကအစိုးရတယ်အစိုးရဆိုတိတိပြောတာသူတို့ပြိတ္တကြီးကဘုရားတရားဟုတ်လို့တာတုတာတုခေါ်ရဲခံမှာဂျန်နေလူလဲတာတုလိုက်ခေါ်ရဲသူကမခေါ်ဘူးတမပဝံစာရဲအဲတာတုခေါ်ရဲအ딴ချုပ်ရတမပောက်တာဝဝင်စာရဲတွေ့လားခင်ဗျာနိုင်တယ်လို့ပြောတာဒီမှာအစိုးရလဲဆိုတော့တခြားပြောနိုင်င်းနေတယ်လို့ပြောတာဟုတ်လားခင်ဗျာသူနှလုံးသွင်းရတယ်နှလုံးသွင်းနေတယ်လို့ပြောတယ်အဲ့လိုပြောတာခင်ဗျာနိုင်င်းနေအောင်ပြောတာ အဲ့တော့အချင်းတို့လေးမျိုးရောက်အဝင်စားကြ။တို့ခုခေါ်ကြည့်တော့ ਨੇ တရားဆက်ဖို့အဲ့လိုမျိုးနောက်တစ်ပတ်ဆက်ဖို့အဲ့လိုမျိုးပြန်။အိဒါဘနာရနေကိဇတ်တိအထိပ်ပေတော်တဲ့။နေကိဇတ်တိအထိပ်ပေတော်တဲ့ဒီနေရာမှာလည်းဘာယူမလို့ဆိုလို့ရှိရင်တဲ့ဒီအစ္ဆတတ်တိတ်မှာအဲနေကိဇတ်တော်ကိုယူပါတဲ့။ဘာယူမှာလဲတော့နေကိဇတ်အနေကိဇတ်တော်ကိုယူပါတဲ့။ นีเกสัตตะဆိုတော့ဥပ္ပဒ์နီเกสัตတအဖွင့်မှာသွားကြည့်လိုက်ပေါ့อิสัตตันวาဆိုပုဂ္ဂိုလ်လေးမှာမိမိတန်တာ၌အကျုံးဝင်တော့တဲ့တွေ့လားပြည်။ဟုတ်။ဘွာမိမိကိုစိုးရိပ်ဖြစ်တော့တဲ့။အဲ့လိုမိမိတန်တန်ဆိုတဲ့အဲ့လက်ကိုယူရမယ်တဲ့။နိယကဆိုတဲ့အသေးပဲဒီနေရာမှာ။မိမိကိုစိုးရိပ်ဖြစ်တော့။အဲ့လိုနီเกสัตတယူပါတဲ့။နိယကကိုအဖွင့်ပုံပြောတာပြည်။ အဲတော့အစဉ်ောမာတိကာမှာရှိတယ်အစ္ဆတ္တကိုဘာယူမလဲဆိုလို့ချင်းနေကိဇတ္တကိုယူဘာယူမလို့နေကိဇတ္တနေကိဇတ္တကိုယူအဲကြတော့အောက်မှာအစောနအနေအောက်ဆုံးအကြောင်းလေးမှာဣဒပနနေကိဇတ်၏အဓိပ္ပာယ်တော်တွေတွေ့လားခင်ဗျာအထုဒ္ဒါရောဝဇ္ဇ၏ပြောပြရဲ့ဆိုလို့ချင်းအထုနောက်ဆုံးအထုဓေတာဝဇ္ဇပုံသေးလာတယ်အဲဒီအထုဓေတာဝဇ္ဇဟုတနည်းဘယ်လိုခေါ်တော့ဆိုတော့ဝိဒေတာဝဇ္ဇလို့ခေါ်တယ်ဘယ်လိုခေါ်တော့ဝိဒေတာဝိဒေတာဟုတ်ပါနတာမဉ္ဇမတဘာဝိဒေတာကိုဆိုဘက်တွေ့လားခင်ဗျာတနည်းအထုဒ္ဒ အထုထေသာကိုဆိုဦးဟဲ့တဘောကြနာမည်နှမျိုးတို့ကဝုဒေသာဝကြဟုတ်ပါတော့အထုထေသာဝကြဝုဒေသာဆိုလို့ရှိရင်အထုထေသာလည်းဟဲ့လားဗျာအဲ့နှမျိုးအဲ့လိုနေရာမျိုးမှာဘာလို့အဓိပ္ပာယ်တော့တရာထားတာတော့နဲ့မေးပြီဗျာအဲ့ဒီနေရာမှာနေကေသဒ္ဒနေကေနေကေသဒ္ဒဟုဆိုတော့အစ္စဒ္ဒကိုယူအပ်မြီဟုတွေ့လားဗျာယူအပ်မြီဆိုတော့အရောက်ကြရတာနော်ယူအပ်မြီဟုအထင်ရုံဒီ ဧကဒီစိတ်ကောက်တာဆိုတော့ခါကြဧကဒီဒေယူဟုတ်လားခင်ဗျာအထင်းတုံးလေဧကဒီဒေသူဘာသာကိုပြလို၍အဓိပတိတော်ထားပါသည်စိတ်ကောက်တဲ့နေရာတိုင်းပြရတာဟုတ်လားခင်ဗျာပြပြမေတော့အဓိပတိတော်ထားဗောနေရာတိုင်းအနေပြရတာရက်ကောက်ပြနေရာတိုင်းအနေပြအဓိပစနထားနေအတူတူပဲခင်ဗျာအေအစ္စဒ္ဒတိတ်၌နိယကေဇဒ္ဒကို ກົ້າຢູ່ຢາມີຮາລາຢາມີອະລຸຊິຍຢູ່ແລ້ວຢ່າອະທិនອະລົງລີເອກະເດດິບະສາອ່າພິ່ນຢ່າລູໂຕຈົ່ງອະທິເບດໂຕດຣາທາບາດີອະທິເບດໂຕສະຫຼະຢາກກົ້າຢ່າລະເຫຼັກຫັ້ນລະພະຍາອະທິວສະນະນໍາມະໂຫສິດີນະດູດູແຫຼະລະພະຍາດາວ່າອະທກະລາສຍາດີຈີນີ້ບໍຍັດສອນພະຍາຈະວ່າອະລູບໍ່ຢຽວຫູ အရှင်အိမသမေအဋ္ဌိအဲ့လိုရေးတယ်ဗျာအိသာလိုမရေးဘူးအိမသမေအဋ္ဌိဒီအနေအဋ္ဌိပေနေရာမှာအဲ့လိုအဲ့လိုရေးတယ်ဗျာဒီအနေပေနေရာမှာတဲ့အဋ္ဌိပေတောဘိက္ခုတိဒါယူဝမရဟန်းအယန်း70လဲမှာတဲ့အပတ်ကျူးလုံနာတိမ်ဝင်တဲ့ရဟန်းမျိုးရှိတယ်တဲ့ဂျန်နေရဟန်းတွေမကျူးလုံဘူးတဲ့တွေ့လားဗျာအဲ့လိုပြောတဲ့နေရာမှာဒါမှမဟုတ်ဒီနေရာမှာအရှင်အိမသမေအဋ္ဌိဘိက္ခုတိ အဘအဓိပေတောဘိက္ခုတိအဲ့လိုအကြီးစားတွေပြရားကြတော့အဲ့လိုအရန်အီမတ်တမအထေကြီးပဲရေးတယ်တို့ရောအိတာပဏရေးလိုက်အထလိုရေးလိုက်မျိုးစုံပေါ့ဟုတ်လားဗျာပု္ပ္ပတေရာဟိုဒီပါရောအထုဒေတာဘဝကြောင့်ပဲအမျိုးမျိုးနဲ့ရေးတာရေးအဲ့လိုမျိုးလေအဲအထုဒေတာဆိုတာဦးဇင်းတို့အရာကောင်းတဲ့အတူတူပဲအဲ့ဘဝကြောင့်မှပါတဲ့အဓိပေတောတရာပထာခြင်းရင်လေးမျိုးလုံောက်တာမို့လေးမျိုးတွေကနေခဲ့စက်တတစ်မျိုးတည်းပဲစိတ်ကောက်ပြတာမို့လို့အစိတ်ကောက်ပြလို့ချင်းအထေရုံလီဧကဒီသူပစာအပြင်ပြတာဟုတ်လားဗျာ အဓိပ္ပာယ်လားမိလိုက်တယ်မနော်ဒီဘက်ကျောင်းငါတကယ်ဘာဖြစ်နေမသလိုဖြစ်ရအရောက်ဆုံးမှာအတူတူဘောဖြစ်ရအဲ့ဖြည့်ကြည့်ပါဦးအိတာပဏနေကေဇတိအဓိပ္ပေတော်၌အဓိပ္ပေတော်သရထားပုံကိုရေးပါအိအိသဒ္ဓဋိတ်၌နေကေနေကေဇတာ။အိုကောက်ယူရမည်ဟုပြတ်လူတို့ကြောင့်အဓိပ္ပေတော်သရထားပါသည် ဒီဝစ္စနနာမဝ ोस တိ ਨੇ မိလာတဲ့အတူတူပဲဟဟဟဟဟအရာကောပရမထထရေအရေဒီတက်ရဖွပြရန်လည်းအတ <आ> ူတူပဲအဲ့လိုဦးစင်တို့နားလေရတယ်ဗျာအကျောင်းတို့မှာဆာမွဲလို့နောက်တခါနံပါတ်ခွန်မှလာပြီပဏာဆိုတဲ့နိပတ်ရဲ့ပဏာဆိုတဲ့နိပတ်ရဲ့ဟိုပါဘို့ဏိပတ်တ္ထဘို့ဏိပတ်တ္ထအထုပ်ဒေတာဇောတကဋ္ဌဘာလဲတော့အထုပ်ဒေတာဇောတကဋ္ဌဒီနေရာအတိုင်းပြောတာတွေ့လားဗျာ now ဒီတည်းမှာပါဠိထည့်လိုက်ဝိဒေသာဇောဒကဋ္ဌပါတယ်တော့ဝိဒေသာဇောဒကဋ္ဌဒါမအပြည့်စုံမရည်သားလို့ဘေးကအမအထုဒါရတာမင်ညာမတပါအထုဒေသာဝိဒေသာကိုစူသွားစံမြကုန်ပါအောင်ဟုတ်လားဘေးကဒါမအထုဒေသာနဲ့ဝိဒေသာကတွဲမကြီးအောင်နော်နှစ်ခုကိုဒီတည်းမှာတွဲစူတာရင်မယ်လို့သူကနာမည်တစ်မျိုးစီဟုတ်လားဘေးကအထုဒေသာဝိဒေသာအဲ့ဒိဖြစ်ရတယ်ဦးဇင်းတို့အပနနဲ့ကြွတတ်တတ်ကြည့်ရတာမဟုတ်ဘူး ပဏ၁၀ဦးအန်းဆိုလို့ကျင်ဝဇ္ဇာရံဘဇောတက္ခဟုတ်လားခင်ဗျာအဲ့လိုလေးလေးပြည်တာပဏထူမတစ်ပါးဆိုရင်ပက္ခန္တရဇောတက္ခဟုတ်လားခင်ဗျာဒီမှာပတ္တအထုဒေတာကိုဆိုဦးအန်းဆိုလို့ကျင်အထုဒေတာဇောတက္ခဝုဒေတာကိုဆိုဦးအန်းဆိုလို့ကျင်ဝုဒေတာဇောတက္ခအဲ့တော့ဒီပုတ်ဖြစ်နေဒီဟုတ်လားခင်ဗျာဣဒဘာဘာဝုဒေယရောဣဒဘာဝုဒေယရောပက္ခန္တဝုဒေယ โอ้เดี Ooh, so Omaha, ๋ยวอุ๊ยนูลู้นโดชินเนี่ยเปี่ยมมาอ้วนเบี้ยวิทยาตะหลูเยบงอาဖြင့်ตะฤษาอยู่มีเลยเบี้ยဒီနေရာじゃတော့ตะကြီးမစွဲနေတချို့ကဧတ္တကိုមေးတာတွေ့တယ်เบี้ยတချို့ကဣမတ်ကိုមေးတာအဲ့လိုလဲမှတ်ကြအောင်လीအាយာတ္တဧတ္တဣမတ်တွေမှာတော့တတောက်သွားកိုင်တယ်ထားတာတချို့နေရာမှာဧတ္တလို့និយាយတယ်တချို့နေရာမှာဣမတ်နဲ့និយាយတယ်ဒီနေရာမှာဣတ္တဆိုဣမတ်နဲ့និយាយတာတွေ့လားเบี้ยအဲဣမတ်ရဲ့တပ်ပဏ္ဏံကိုဘာဆွဲဘာဆွဲရင်ဘာဝိทยาနာမည်တတ်မယ်เนาะဝိทยาဆိုနေရာပေါ့ဒီနေရာမှာอิสัตตะတိတ်ဆိုလဲတรัတ်ကိုဆွဲရမှာမို့ အဲ့ပက္ကန္နာဝိတယတာတွေ့လားဗျာ။သတိရောက်ဆိုတာတအားရှားတယ်။အစတော့တတ္တမထូចောင်းအဲထូចောင်းတို့ရှေးအဝကျอยู่ပြန်ဆွဲတဲ့တိကျတတ္တမနေရာမှာပဲတအားလားရှေးအကရိယောဆွဲတာများတယ်ဟာလားဗျာ။အဲ့နေရာတော့ပဲ။ဇန်နတ္တရေဆိုလို့ချင်းဦးဇင်းတို့မျက်စိမိတ်ဖြစ်နေပက္ကန္နာဘာလို့ပက္ကန္နာဝိတယတာတွေ့လားဗျာ။ဒီများကြတော့ပက္ကန္နာဝိတယဣမဘာလဲတော့ပက္ကန္နာဝိတယဣမမျက်စိမိတ်ဖြစ်နေရတယ်ပက္ကန္နာရိဆိုတာများတယ်အဲ့တူတည်းဦးဇင်းတို့လည်းသဘောပေါက်ကြပါဦး။ ကရိယာဆိုတဲ့ပုံကတအားစားတာဘုဖတ်ကြည့်ပြလောက်ဥစံတုံးဒီကရိယာเนี่ยအာယံယာအာစိတ်က္ခရာအခြင်းကြာရဤဆိုရင်အဲ့လိုမျိုးကရိယာเนี่ยတွဲတာတအားစားတယ်ဟုတ်လားခင်ဗျာအဲ့လိုမျိုးဖတ်ကန္တလူပြင်ဟိုအဲ့ဒါအမှတ်ကရပဲကရိယာဆိုတဲ့ပုံကဟိုတတမာလောက်ဒါမျိုးပဲရှိတယ်ဟိုတူလေတတမာထូចအောင်လေအဲ့လိုထូចအောင်မျိုးကြတော့တို့ကတို့တို့လူရှိရ ती အဖြစ်ကြုံတွေ့လားခင်ဗျာစိတ်က္ခရာလမ်းဆိုလိုပါတော့အနုဘူဒဝိทยတာတွေ့လားခင်ဗျာ ကျွန်တော်ပက္ကံပက္ကံတော်ဝုဒိယတရကြီးပဲဦးဇင်းတို့အကြမ်းပြောမယ်ဆိုရင်အဲဒီအဲဒီနှစ်ခုပဲ ertain အဲဒီနှစ်ခုလည်းပဲပက္ကံတော်ဝုဒိယအမေးအများဆုံးတွေ့အများဆုံးဆယ်ဖို့မှာကိုဘလို့ကိုတွေ့တယ်အဲပတိတ္ထဝုဒိယတရကျတော့ခါကျတော့ဝိဘအစွဲတူပါ့မယ်တို့လားဗျာအစွဲတူတပ်ပဏ္ဏအစွဲဦးဇင်းတို့တန်ဆွဲရမှာမလို့သူ့ကိုတိုက်ရဲပါ့မယ်တို့တွေ့ပြမယ်ပိုက်20ရဲဒုတိယအကြောင်းမှကြည့်လိုက်အီမိနာဝိယ အဓိပ္ပါယေနဩဣမိတာတမောရုံနဣမိနာနဲဝိပတုအဓိပ္ပါယေနတို့တိုက်ရပါဘူးလားတိုက်ရအောင်အဓိပ္ပါယေနဟူသောအစွဲတိုင်ရပါသောကြောင့်အိပတိဒဝိတယဣမဖြစ်ပါသည်တွေ့လားခင်ဗျာအဲ့ပတိဒမတိုက်ရပါဘူးသူ့အမှာအစ္စတတတ်တော်ပနာယံအယံဆိုတဲ့ဣမပို့ရအစွဲရလေအစ္စတတတ်တော်တို့တိုက်ရပါတယ်တွေ့လားခင်ဗျာအဲ့တို့တိုက်ရပြန်ပါတော့ပတိဒဝိတယတအစ္စတတတ်တော်ဟူသောအစွဲတိုင်ရပါသောကြောင့် ပသိတဝုဒိယတဖြစ်ပါသည်ကြဲအဲ့လိုအစွဲတိုင်မပါတော့ဆိုတော့ခုပဲရှိတော့တယ်ပက္ကန္တနဲ့အနုဘူဒအနုဘူဒလာကရိယာဆွဲတာလားကရိယာဆွဲတာအရှာကြီးတော့ဟုတ်လားခင်ဗျာတာအရှာကြီးဥစဉ်တော့တသက်မှာထူးချောက်နေရမျိုးတော့ပဲရှိတယ်ညာနေနေပက္ကန္တကြီးပဲဥစဉ်တော့နားမလဲတော့မဟုတ်အကြမ်းင်းဖြည့်လို့ရတယ်လို့အခုဘာတာတော့ဆိုနေစဉ်းစားနေရတာလို့မကြိုက်တာအဲ့လိုမျိုးဘုံတိုင်းပက္ကန္တပြီးပြီကြည့်လို့ကြည့်လိုက်ဟုံးပေါ့အစွဲတဲရပြန်ရောဥစဉ်ပသိတဝုဒိယတပေါ့ဗျာနားလားခင်ဗျာသူတကြိမဖြစ်နေနော်ဒီနေရာမှာအိမ်မဖြစ်နေတွေ့လားခင်ဗျာ အလောတရီတော်မိတာအိမပတိတဝုဒိယတဖြစ်ပါသေးတ။ဒါမျိုးတွေလုံးဝလုံးနေဆိုင်သာတာ။အိမပြောနေပြီဗျာ။ဒါမြတ်တို့စုံရိုးတွေမှာကြာတော့တာဤဝုဒိယအမိသုံးမျိုးကိုခေါင်းစဉ်တင်ထားရတယ်။အမှန်အဲ့လိုမဟုတ်ဘူး။တအေတာအိမသဗ္ဗနံသုံးဘုတ်တို့ဤဝုဒိယအမိသုံးမျိုးဟုတ်လားဗျာ။ဟုတ်ပါဘူး။ဒါအကျေပေါ့။အဲ့ဒါဖြင်းနိတော့။အကြုံလုံးပြောပြတာတပြေတော့။အခုပြတော့တရားထအောင်ရပါလားဗျာ။အဓိပ္ပာယ်ဆောင်တာနှင်းနေတူတူပဲနော်။ မေးအများဆုံးတော့ဝါသရာကိုပုံမေးတယ်ဝါသရာကိုပုံမေးတာကိုတစ်ချက်ပြန်ပြောပြောင်းမယ်ဗျာဂျိုးနေလို့မမေးတော့လို့မပြောတတ်ဘူးတကယ်ခဏခဏမေးတာဂျောအဲ့ဝါသရာကိုအရင်မေးတယ်เดี๋ยวนู่นတစ်ခုခြားပြမယ်ကြီး ဆိုင်တာရဒူရဆိုင်ပျောက်ပြောင်းနေတယ်ဟိုဝါဝကြည့်လိုက်ဗျတောင်ပြတရား90ခုတစ်ဆက်ကြီးပဲတရား90ခုဓမ္မဒေသဝါရဇာနေငါရာတိဝဏနာ रे စလုံးမဲခေါင်းစီနဲ့အမဝုတက်ကေတီတီဝုတက်ကိုတွေ့လားဗျာဝုတက်ကဏ္ဍမှာဝုတက်ပေါ့အမဝါဘာတွေ့လားဗျာအဲ့တရာထားမှာအကောင်အမေးများဆုံးအဲ့လိုအမေးများဆုံးကဘသူပိုးလွဲတယ် အဲဝါဒရာတွေကြိလိုက်လို့ရှိရင်ဝိจุလဲရာတွေကြီးပဲဟဟဟဟဝိจุလဲရာကြီးမှာဝုတကေတီတိចံတက်ဤကတုတာရဏနော်ဝုတကကနံចံချင်းယုပ္ပစီနဲ့ပြောင်းဝင်ပြီးចံချင်းဘဝတာရဏတွေ့လာပြည့်ဟဟအဲတီလေးတီလေးတီအောက်ကလိုင်းတာကတုကတုတက်လို့ရေးတာဟောဒါနမူနာတစ်ခုပြပါမှာပြဝုတကကနံမှာနာအောက်ကလိုင်းတာသူ့အပေါ်နေဘဝတက်လို့ရေးတာဟောအဲ့တော့ဒီကတုတာရဏမှာတစ်ပါးဘဝတာဘဝတာရဏအနည်းတပါးကိုလဲတာလဲဟဟဟဟ now အဲ့ဒီကတုဒတ်အပေါ်နဲ့အ ਨੇ အကြောင်းအ ਨੇ အကြောင်းတို့ရေးတာအဲ့ဒီဝိဒိတ်ကိတ္တိဝိဒိတ်ဃောမှာဘသူကတရားတော်ဝိဒိတ်ဃောကတရားဘသူကတရားတော်ဝိဒိတ်ကိတ္တိရဲ့အ ਨੇ ဝိဒိတ်ကိတ္တိရဲ့ဘာတော်ဝိဇိုလ်လေးပြရဝဆန္ဒထလေဝိဒိတ်ဃောဆိုတော့ဝဆန္ဒအဋ္ဌအ ਨੇ လေးပြရ အဲ့တော့အဲ့ဘဲတူတူတီးတီးဒါတော့အဲ့မဟုတ်ဘူးအဲ့တော့ဝိတက်ကိတီးတွေဝိတက်ကောဘသူကသဒ္ဒါတော်ဘုဒ္ဓကောသဒ္ဒါဘသူကအဲ့တော့ဝိတက်ကိတီးကအဲ့နဲ့အဲ့ဆိုတာဝဆန္နထလေးပဲကပုတ်တခုရဲ့အဲ့နဲ့ပါတယ်ဆိုဟုတ်လားဗျာအတူအဲ့နဲ့စီလို့ကြံထက်တဲ့အဲ့နဲ့သဘောလေးစီလို့ဘိဓမ္မာသဘောလေးစီလို့ဝိတက်ကောဆိုသဒ္ဒါလေးဖြစ်ပေါ်လာတာအဲ့လိုပြောတာနော်အေးအေးကြံထက်တဲ့သဘောလေးကအဲ့နဲ့ အဲ့တော့ဥစဉ်တော်ဝိတ္တလို့နာမည်တက်လိုက်တာတရားတရားဆိုတာပြညက်အဲ့လိုဘုသောတပိုးတရားလေးရဲ့ ਪਰ မတ်အဲ့အနဲ့အကြောင်းတရားရှိမှဝိတ္တကောဆိုတာတရားလေးပေါ်လာတာတော့တရားကအကျိုးအနဲ့ကအကြောင်းအဲ့တော့လောကီဥမာဆိုလို့ရှိရင်ဥစဉ်လို့ရှိမှဒီမှာဒီမှာဘောပင်လူချထားလိုက်ရှိမှရှိတယ်ဘောပင်ဆိုတဲ့အာယုံအနဲ့ကလေးရှိမှအထောကောဆိုတော့ဟုတ်လားဗျာအဲ့ကြတော့မှဥစဉ်တော်အဲ့ဒါတော့ပြောပဲအဲ့ဒါဘာရောအဲ့ဘောပင်ဟောဏဒါမျိုးတော့ပြောကြတာတော့ဟုတ်လားဗျာဘောပင်ဆိုတရားလေးဖြစ်ပေါ်လာတာ အဲ <laughs> <laughs> mm ့အနဲ့ကအเจ้าအနဲ့လဲဖြစ်တယ်ပုတ်တစ်ခုဖြစ်ပေါ်ခြင်းအเจ้าလဲဖြစ်တယ်ဒါကြောင့်မလို့ဝဆနာထအားလုံးဘလိုဖြစ်မလို့ဆိုတော့အနဲ့အเจ้าမရတဲ့ရောအနဲ့အเจ้าဝိจุ මො လို့အနဲ့နော်ပုတ်တစ်ခုဖြစ်ပေါ်ခြင်းအเจ้าမို့လို့အเจ้าအောင်တွေ့လားခင်ဗျာအဲ့နှချက်ပအောင်ဖြစ်ရတယ်ဖြစ်ရောမလားခင်ဗျာဝိတကနာဝဋ်တက်ကိုခါဘွားကြပြထားလိုက်ပေါခါဘွားကြနဲ့ဝါသရာထားခြင်းအเจ้าဖြစ်ရောမနော် ဝိဒ္ဒေတိဟုသောကတုဒါ ரண အ ਨੇ အကြောင်းမှတပါးဝိဒ္ဒေကနံဟုသောဘဝဒါ ரண အ ਨੇ အကြောင်းတပါးကိုလဲလေလို၍ခါဝကြနိုင်ဝါဒရာကိုထားပါသည်ဒါတို့ကြော်ဝကြနာမယ်နေပေးတယ်ဟာလားဗျာအဲ့တော့ခါခွေးလို့အကြမ်းမတ်ထားလိုက်ပေါ့ခြေကကားကြီးပေါ့ကပြေတော့ဗျာခါဝကြနိုင်ဝါဒရာထားခြင်းအကြောင်း ဝိရဂတိဟ him ုသ yeah. ောအနေအကျောင်းမှတပ <inaudible Purd arian Inaudible> ါးကတုဒ္ဒနာထေအောင်ကတုဒ္ဒနာအနေအကျောင်းမှတပါးဝုတကကနဟုသောဘာဝသနေအကျောင်းသို့ရွေးလည်းလည်းလို၍သာဝဇာ၌ဝါဒရာကိုထားပါသည်။အဖျင်းဤပဲဝါဝုန်ပြိတော့ဘလုဘိတော့တဏီကတဏီကဘာလိလိုရိမြဲဖေးရနယန္တရဘိနောယဝအထဏယိရာကိုနယန္တရ တဏိကားပါလေဆို <li> တိတပါကားလို့ပြောတာနယန္တရခါဘကြမ်းနေရှိတော့ဝါဒရာကြီးအနက်ကိုဖော်ပြပါနယန္တရဇောတကဋ္ဌဖြစ်ပါသည်ဘာလဲတော့နယန္တရဃောတကဋ္ဌဖြစ်ပါသည်အဲနမတ်ခုမပြေနီးလဲလေပုံဆိုလို့ရှိရင်ဝဆန္ဒထောက်လဲအ내အเจ้าတို့ဖြစ်ဟုတ်လားဗျာအ내အเจ้าပုံတွေပါရပြောချင်တာအ내လဲတာလားတရာလဲတာလားနံပါတ်တစ္ဆမေးတာအเจ้าလဲတာလားအချိုးလဲတာလားအဲ့လိုနှစ်ခုကိုပေါင်းပြလိုက်တာဗျာအ내နဲ့အเจ้าကိုလဲတာတွေ့လားဗျာ จองโจ้นักคู่ตคู the ่คู่เดมู่วาถวาตราอะเนะตะเชะเชะเลเลยะวาถวาวะเนี่ยโอตู่ๆนี่อะนี่จ๊ะอุดุละบ่ชุบหลุเลยไอ้ห่าจ้ะรอตะคาละป้องပြောเลยอเนะอเจ้าตบออกเลเลหลูอยู่ตุละเปียพี่บีไอ้เลมู่วาถวาบ้าโซပြောด่าไอ้แท้มาตอပြောด่าฮะอเนะเนะเลยด่าละตราเลยด่าละစဉ်းစားနေရမှာวะเปียดါမစဉ်းစားดါไรไอ้แตนผิดจ้ะละวุโจดั้นไอ้แตนอเนะอเจ้าตบออกเลเลหลูอยู่ห่ะละเปียเดี๋ยวจုံดงပြောပြรอบ่เก้ไอ้กองเอาတော့ပါพี่ ပထမနေ့ဆက်ကြည့်အောင်။ကောင်းစဉ်ကာရကနှင့်ကြိယာပထမကာရကနှင့်ကြိယာပစ္စည်းပြင်ပုံ ကတိပြန်ပုံကတသဟသူခြေတက်လို့ရရပါတကတသဟကြိယာပုံနဲ့ကတန်းနဲ့ပြန်ပြရဆုံးလို့ရှိရင်တာသာသာပြန်ရတယ်ကတသဟနံပါတ်2အာကမ ကံဖု ickers, no liebe, го, ံ a, းတဲ့ကရိယာနဲ့ပြန်လို့ရှိရင်အာရမနာပြန်ရတယ်တဲ့အာကမ္မနံပါတ်3ဥပကျွင်းပုံမှာတို့အကြမ်းမျိုးလေးသိတာတို့ဘာလို့လို့လုံးဝမလုပ်ဖြစ်နေလို့လို့အာကမ္မဥပကျွင်းပုံမှာဇာတ်နေပုံဒီမှာဆိုလို့ရှိရင်ဥပဆိုတော့ပကတူပနိဒိယပြန်ရတယ်တဲ့ဟုတ်လားဗျာ Jangan lupa untuk berjaga-jaga. Jangan lupa untuk berjaga-jaga. Jangan lupa untuk berjaga-jaga. Huda Qadar ni, လို့တဲ့ गोनी နဲ့ပထမကတ္တာနဲ့ဟိုတက္တာဆိုပထမဘူရသက်တာတားရဲ့ပုံစံပြောတယ်ပထမကတ္တာနဲ့ကတ္တာဟောကြိယာ မြာချင်းကိစ္စယပစ္စည်းမပါသောကရိယာပြီလားကိစ္စယပစ္စည်းမပါသောကရိယာဥဒ္ဒကကတ္တဆိုမှပထမကတ္တပထမကတ္တဆိုမှဆိုသူ့ရဲ့ကရိယာမှာကိစ္စပစ္စည်းရာပစ္စည်းမပါဟုတ်လားခင်ဗျာဟောတိလိုပါလို့ပေါ့ กรฏิโลซะไม่ป่าวเลยเนี่ยกัตตาโหกริยากรอกริยาဆိုဘာဘောပြောတာတော့ဦးနဲ့ကိတ်ပုံမှာဆိုရင်ကိစ္စပြည့်စုံမပါဘူးအာရှံပုံမှာဆိုရာပြည့်စုံမပါဘူးတွေ့လားခင်ဗျာအဲ့ဒါအခုလုံးခြုံရေးတာတော့မပါတော့กริยาเนี่ยပစ္စည်းပြင် యా ၌လကောပစ္စည်းပြင် యా ၌လကော ဒုနလဒယုနဲ့ခြေတာပေါ့ဒောတော်ဟောတိစသည်။အတို့ကတ္တာဟောကရရဘာမမတိမာပထမကရိယာယောပထမကတ္တာဟောတိကိစ္စနဲ့မောင်ရလင်းမောင်တွေ့လားမေ။အဲ့လိုပြင်ခင်းတဲ့နေရာကိုပြောတာ။အဲ့ဒါစသည်။ကိစ္စယပြစ္စည်းမပါတော့ကရိယာနည်းပြစ္စည်းပြန်ရနိုင်လကော။နောက်တော့က အာဝုဒကတ္တာတတိယမြင်းဆောင်ဆတ်ထိကတ္တာနှင့်အာဝဒကတ္တာဆိုတော့တတိယကတ္တာတို့ဆတ်ထိကတ္တာတို့ပြောတာเนาะအဲ့လိုတော်ပေါအောင်လေကတ္တာဆိုရင်တကယ်မမြင်တကယ်မခြားတတ်ဘူးဒါအကုန်ရှားပြတာပဲတွေ့ရတော့ တတိယဆတ်တိကတားနဲ့အဲ့လိုပြောတာပြီးလားဗျာအောဒဂဒါဆိုလို့ရှိရင်ကရိယာကံဟောဖြစ်နေပြီဟုတ်လားဗျာကံဟောကရိယာရှိအန္တတ္ထ တတရအကြအကြောကရိယာပုတ်လို့ယူလို့မရတော့အာဟုဒကတာရေးပြီဆိုရင်တတရเนี่ยဆက်ติရေးပြီဆိုရင်သူရဲ့ကရိယာကိုကြည့်လဲအ మే းတန်းကံဟောဖြစ်နေတယ်ရิญညာမင်းသည်ဟောတတရအာဟုဒကတာဟတောတတ်အဤတွေ့လားဗျာကံဟောကရိယာဤเนาะကတာเนี่ยကံเนี่ยไม่ดูดฤทธิ์เหรียญหละဗျာเปลี่ยนไม่อยากนะหละဗျာ အဲ့လိုကတ္တာကတ္တာချင်းသားဟိုမှာမတူလားဒောတော်ဒောသာသည်ပထမကတ္တာဟောတိဖြစ်ဤအခြားကတ္တာတွေ့လားဗျာကတုကတုကရကအတုကတ္တာချင်းတူမှာပြန်လို့ရတာအာဝတ္တကတ္တာကျတော့ကတ္တာဖြစ်နေတယ်သူ့ဘာကြောင့်မရှိတဲ့ကြိယာวจီလဲကံဟောကြိယာဖြစ်နေတွေ့လားဗျာတော့မတူတော့အဲကြိယာနဲ့ပြန်လို့မရအောင်ဒါကြောင့်သူ့ကျတော့ကြိကံဟောကြိယာရှိအန္တတ္ထဓာယတွေ့လားဗျာကြိယာနဲ့ပြန်မပြောဘူးနော်အဲတဲမှာရှိတဲ့အန္တတ္ထဓာယဓာတ်ဆိုင်တယ်လားဆိတ္တအဲ့တော့အာဝတ္တကတ္တာရဲ့ဆိတ္တပဲတွေ့လားဗျာ အကြောင်းအန်တတနဲ့ပြန်ရတယ်သူကြတော့တကယ်ကိုပဲမသိသူပြောနေတာဗျဘယ်ပုံနဲ့ဘလိုပြန်ရမှာတကယ်မသိဘူးဖြစ်နေလို့ပြောတာအာဥဒကတ္တာတတိယဆတ်ထိကတ္တာနဲ့ကံဟောကိရိယာရှိအန်တတဓာယပစ္စည်းပြန်ရတဲ့၎င်းပစ္စည်းပြန်ရတဲ့၎င်းဟောအာဥဒကတ္တာဖြစ်သွားရင်နောက်ကကိရိယာတဘုံလုံးမဟုတ်ဘူးအန်တတဓာယနဲ့ပဲပြန်လို့ရတယ် ကံဟောကအာရမဏဖြစ်နေလို့တွေ့လားခင်ဗျာကံဟောကရိယာအာရမဏဖြစ်နေသူနဲ့သွားပြောင်းရအောင်သူ့ရဲ့တဲ့နဲ့ပြောင်းရတာအန္တတထဒ္ဒယပစ္စည်းပြန်ရနိုင်လကောပြီးလားခင်ဗျာဟောဟောရေးတာပေါ့ရိညာဟတောပောဒောဟတောအောက်ကရေးမယ်ခနအပေါင်းတ ဟနဩကအန္တတ္ထရညဟတောပောသောဟနတ္တဟနဩကအန္တတ္ထအန္တတ္ထပြီလားဗျတတ်တယ်ဆိုတော့ဘာဖြစ်လို့တတ်တာလဲဘယ်စိတ်ကြောင့်တတ်တာလဲအဲ့ ဒါလိုမယူနဲ့လို့ပြောရအောင်စိတ်တက်တမ်းယူရတယ်တွေ့လားခင်ဗျာဥစင်းဓာတ်ဓာတ်ဆိုတော့နားမလုဖြစ်နေတာစာရီဖြစ်ဖြစ်နေတာပေါ့ခင်ဗျာမဟုတ်စိတ်တက်တယ်ပြရတာဗျာဟုတ်လားခင်ဗျာရှင်ပြင်းဆိုတာဥစင်းတို့အထင်ကြီးနေကြအကြီးဦးမှာတတ်မယ်လေတွေ့လားခင်ဗျာမင်းတဲရော်လည်းမဟုတ်ဘူးလေမြဲဆွေးစိတ်ကွနဆက်မြို့90တောင်တတ်တယ်မင်းနေရှိတယ်ဘောက်လို့ဆိုတော့ကြံနေကောင်ကသူပြန်လောက်ကြံမှာကြောက်တော့လားခင်ဗျာဒီကောင်တဲရော်အပြစ်ကျူးတော်မျိုးဆိုရင်အကောင်လို့ခေါ်တတ်တယ်ဟောအပြစ်ရှိရှိမရှိရှိခိုးရံဖို့တဲကောင်လဲသူတဲသူမျိုးတော့ဒါအဲရံနဲ့အတ်လို့ခင်ဗျာသူပြန်လို့ကြံမှာကြောက်လို့အဲအဲ့ အဲ့ဒါဦးဇနိုဒီခကြီးကအဲ့လိုမဟုတ်ဘူးဗျာပြိုးပေမထိုးထောင်ခွလိုင်းတန်းပြီးတော့ဦးညွှတ်တော်တာဆက်စုပ်စရာကောင်းတယ်လို့မမြင်ဘူးဖြစ်နေတာဗျာမင်းဆိုတာပကတိလူမိုက်လေရက်ွက်ထေရလူမိုက်တဲ့ရက်ွက်ထေရဟိုတာဒီကြီးဖိုးတို့ကြီးဆိုရဲကောင်းတဲ့ပုံမိုက်လေဖိုးတို့ကြီးကဟိုမှာရက်ွက်တင်ဆဲတာတွေ့လားဗျာရက်ွက်လင်းဆဲရင်ဆဲတာချင်းချောက်တာဘယ်ကောင်မဲတွန်းထွက်ခဲ့နေသူချင်းချင်းချင်းရောက်တာဗျာဟောမင်းကမဟုတ်ဒီရက်သက်တာနားလိုက်လားဗျာတယောက်တည်းလည်းမဟုတ်ဘူးလူမိုက်ကြီးတွေဗျာ အဲ့တော့ဘုံကြီးလည်းမသိဘူးရှင်ပြင်းဆိုလို့ရင်ကြိုးကုန်တော့သွားပြေလို့လေ။ဒါမင်းတော့အဲ့မင်းဘင်းရည်နဲ့မင်းတော့မရှင်းကက်နေတယ်မဆက်ဆံနဲ့။အ కే လာရင်တော့မှတရားသဘေမဆက်ဆံနဲ့။မြန်အန်ဒရယ်များတယ်လေအဲ့လို။အရညာဟတောပောသောဟနတတွေ့လားခင်ဗျာ။အဲ့တော့အန္တတ္ထတောက်အောက်ကဘာယတ္ထတခုတ်ကအတွင်းဆိုတခုတ်ကအပြင်ပေါ့ဟုတ်လားခင်ဗျာ။ဘာယတ္ထအဲ့တော့ကံဟောကိရိယာမှာဘာယတ္ထဆိုရင်မိငွန်းလာမယ်ဟုတ်လားနော်။ ဘာရတာမြေကုန်လာမယ်အဲဘာရတာအောက်ကနေကံလို့ခြေတာကံဟောဘာဝကံမီတုဒ္ဒဘို့အထက်မပြောနဲ့နော်သူခဏခဏပြောတယ်ကတ္တကံဘောလို့သုံးပြီးပြောနေလက်တွေ့ရကတ္တဟောဝကြကံဟောဝကြတစ်ချက်ပဲလာတာဟုတ်လားဗျာကံဟောရလားဗျာကံဟောလားအာယုံလားအာယုံတောကကြီးအာယုံ ထတော့ ਨੇ ဝိဘတ်တူတာဘယ်သူရောပေါ်တော့ပေါ်တော့ဘာအယုံလို့အပြစ်ထွက်လာပြီခိုးသူခိုးသူဆိုရက်အယုံတွေ့လားပြေကအဲပေါ်တော့အောက်တက်တဲ့အယုံနဲ့တန်းတန်းရပြေကြလက်ပေါ်တော့အောက်တက်တဲ့အယုံနဲ့တန်းတန်းလေးရခိုးသူတခိုးပေါ်ပြေလားအဲတော့သူတို့ခိုးသူလို့ပြောမြန်ရှေခေတုံးပြေးတာခိုးသူလို့ပြောပြောနေရတာဆိုပေါ်တော့ခိုးသူယောက် जा ကိုနဲ့အဲ့လိုပြောတာလို့ခိုးသူ ယောက်ျား ඕ လီဆုံးတော့ကြည့်ပြီးတော့ယောက်ျားလိုပဲတားခိုးသူယောက်ျားယောက်ျားဆိုတော့ပရမတ်ထတဲ့ပါလားပြည့်ညတ်တဲ့ပါလားပြည့်ညတ်ပြည့်ညတ်တော့တလုံးချင်းသွားတာတော်ပြင်းတောင့်ပစ္စည်းအရာဆိုလို့ရှိရင်တောင့်ပစ္စည်းလည်းကံဟောလားဟုတ်ပါဘိုးသောဆိုတဲ့ကံကိုတွက်ကောက်ပါလို့ပြောတာဟုတ်လားဗျာတွက်ဟောပါတွက်ကောက်ပါလို့ပြောတာနော်အဲ့ဒါဘာရတာမင်းမကောက်တတ်ဘူးအတော်ရဆိုတတ်တယ်ဆိုတော့ဒေါသမှုတွက်ကောက်တာပဲမရဘူး တပည့်စီကိုောက်ခိုင်းလို့စင်တဏိဘာရထကောက်ခိုင်းရင်ဘာရထကဘသူလဲကြည့်လိုက်တော့တပည့်စီတပည့်စီရဲ့အနက်ကိုကြည့်လိုက်တော့ကံဟောအဲကံအနက်ပြတာကဟိုမှာပေါ်တော့ခိုးသူယောက်ျားကိုတွေ့လားခင်ဗျာအဲကောင်ကကံအဲကံဘုတ်ကိုသွားဟောပါကံဘုတ်ကိုသွားကောက်ပါလို့ပြောတာဟုတ်လားခင်ဗျာတပည့်စီအကြပေါ်တော့ဆိုတဲ့ကံဘုတ်ကိုသွားကောက်ပါလို့ပြောတာတွေ့လားခင်ဗျာဟောကဘာရထအဲ့လိုမကောက်တာဗျယ်နေဦးစုံတို့ဟို ထာနေကြွအေ mm ာင hmm. ်ပ em, ြန်ခြင်းတော့မရဘူးဗျာဘာရထတပည့်စီသည်ဘာဝကံမြေတုဒ္ဒသို့အယဗောကံဟောရေလို့နှစ်ချက်မလောင်းနဲ့နော်ကံဟောတွေ့လားခင်ဗျာအဲ့လိုပဲလားဘာဝကံမြေတုဒ္ဒသို့အယ ကံဟောဖြစ်၍ဦးဇ ुन တိ够够ု့ဂျာဂူတော်ဆက်ရေးတာဗျာဦးဇ ुन တို့ကတားဟောကံဟောနေကြဘူးလို့တပြေတောအဲ့လိုမပြောဘူးကံဘုတ်ကိုသွားကောက်ပါဟုဆိုလို၍တွေ့လားဗျာကံဟောဖြစ်ပြီတော့ကညီမြချင်းဦးဇ ुन တို့ပြောပြောနေကံဟောဘာသာပြန်မယ်ကံဟောဖြစ်၍ပိုတော့ဟူသော 干活时候，干不过打火吧，干不过打胶吧，等不了那边。今年嘛，下高头时候开起来咯，高头是干点东莞的活，包多护多。你那，高度，腰脚，扁眼，啊，你高度腰脚高，你若干活时候，现在就要不要了？佮咱搭哈，阿干嘛的都来个。 อาญุรဆိုလို့ရှိရင်อากันဆိုရင်อาญุอาญุဆိုလို့ရှိရင်အာရမဏတွေ့လားခိုးသူရောက်ကြပြင်းညတ်อาญุอาญุဆိုလို့ရှိရင်ပစ္စည်းလာပစ္စည်းဘဏ်လားပစ္စည်းပစ္စည်းတရားတီဟုပစ္စည်းတရားဒီပစ္စည်းဘဏ်တရားอาအာရမဏပစ္စည်းအတတ်ဖြင့်ကျေစုပြုပါသည်တွေ့လားခဲ့အဲ့လိုမျိုး သ e hey? ောသောဟူသောคูယောက်จาปัญญาอายุงปัจสีตยาติหุถูกละเปล่าตั้วกောက်บาหูโหลเอลูตั้วกောက်แค่นะเปล่ากันฮ้อกันฮ้อสุรอธิบัยอ่ะกันปุบตั้วกောက်บาเด้ตั้วกောက်บาหูโหลตั้วกောက်ได้ปุบก็ปัญญาปุบละปรมาปุบละจี้บา ปรมัตถ์ဆင်းစီတသိယုံနေဗံနဲ့မပါဘဲနဲ့အာတကူတို့ဖျားတို့စသည်ပြဉ္ညတ်တွေပါလာလို့ဆင်အဲ့ဒါပြဉ္ညတ်အာယုံလို့ဖြေပါလားခင်ဗျာပြဉ္ညတ်တို့တောက်ထဲရပြဉ္ညတ်ထဲထဲအတွက်ဘာကြိုးရှိတော့ဦးနဲ့ဦးစုံပစ္စည်းပြောင်းတဲ့အခါမှာအာရမဏမျိုးစစ်ပစ္စည်းတွေတနေ့ကြီးပြတ်ရတယ်စစ်ပစ္စည်းလို့မပြောင်းရဘူးအာရမဏပစ္စည်းရတတ်တိကျေစုပြုပါသည်ပြိုင်မရှိအာရမဏတက်ပစ္စည်းတဲ့တွေ့လားခင်ဗျာအပြဉ္ညတ်မတူဘူးပြိုင်စားနေမရှိဘူးတက်ပစ္စည်းဆိုလည်းအတိပ္ပတ်တဲ့ရသူကပြိုင်ပါဆိုမှတ်မိလိုက်အကောင်ရှောက်ရေးတာခင်ဗျာ ပကတူနဲ့အဲ့ဒီပညာအာယုံမှာပညာအာယုံမှာလည်းပကတူပကတူဘာနေတဲ့ယားတခုလည်းပဲပြိုင်မရှိဘူးဒီပညာအာယုံမှာအာရမဏပြိုင်ပြီဆိုလို့ရှိရင်လည်းပြိုင်မရှိဘူးတွေ့လားခင်ဗျာဗျို့တို့ပြိုင်မရှိတော်ဆုံးစဉ်းစားလေမင်းရတတ်ထာလာဒေါသောဖြစ်လို့လားမှန်ပါပြုလို့ပကတူလာအာဒေါသောတဲ့ကိဉ္စီကိဉ္စီတဲ့ကရုဏာကရောတိတဲ့ဒေါသောဖြစ်လာရင်ဆိုလို့ရှိရင်လည်းဘာမှအဒီမြ мян မပြုတ်တော့ဘူးလေတွေ့လားခင်ဗျာအဒီမြ мян မပြုတ်တော့အာဓိဥဆိုတော့အဓိပတိဥပနိတ္တိယားတွေရပါမလား မရဘူးလေဟဲ့လားဗျာမရတော့အကျောင်းတခုလဲဖြေခိုင်းတာဗျာပစ္စည်းတရားတီကိုသွားကောက်ပါဟုလို့ကံဟောရဲ့အဓိပ္ပာယ်ရပါလားကံပုတ်ကိုသွားဟောပါကံပုတ်ပေါ်တော့သွားကောက်ပါလို့ပြောတာဟဲ့လားဗျာခိုးသူရောက်ကြပြည့်ညတ်အာယုံပစ္စည်းတရားတီတို့သွားကောက်ပါအဲ့ဒုစာမေးပွဲဖြေပါအဲ့ဒုပြောတာနော်အဲ့တိုက်ရင်ပြောတာဗျာဟုလိုရပါလားဗျာကဲအကျောင်းစဉ်းစားကြည့်ဟတ်တော့ဆိုတဲ့ကြိယာပုဒ်ရှိရယ်ကံဟောကြိယာနော်ဟတ်တော့ပေါ်နေပြီးတော့ကံဟောကြိယာလို့ရှင်းတာဗျာ အာအနုကံဟောကရိယာဖြစ်လို့ရှိရင်အဲဒီကံဟောကရိယာတဘုံလုံးနဲ့ပြန်လို့မရတော့ဘာနဲ့ပြန်ရမှာရောဆိုတော့ခါကျတော့ကံဟောကရိယာရှိအန္တတ္ထဓာအယနဲ့တွေ့လားခင်ဗျာအဲအတန်းဓာအယပြစ္စည်းပြန်ရနိုင်လကောသွားကောက်ပါဘူးလို့ဒါကံဟောကြီးကအာယုံရနေတယ်တွေ့လားခင်ဗျာကံဟောကဘာရနေရောအာယုံအာယုံရနေဟုတ်လားခင်ဗျာကံပုဂ္ဂိုလ်ရနေတယ်ကံဟောမလို့အာယုံရနေလို့ ဒီနေရာမှာဦးဇ ुन တို့သာသာရပြောင်းတဲ့နေရာမှာပြောင်းလို့မရဘူးနော်လေလားကံဟောနဲ့တော့ပြောင်းလို့မရဘူးဒါကြောင့်အန်တတ္ထလွန်လမ်းမိတာတွေ့လားဗျာဘာယထာကံဟောဖြစ်နေလို့တတိအာယုံအာရမဏပစ္စည်းဖြစ်နေလို့တွေ့လားဗျာအတူမရဘူးပြန်ကွင်းလိုက်ပြန်ပြန်နှိုက်လကောင်းဒါအခြားတားမှာဦးဇ ुन တို့ပြရတာကံဟောဘဝကြောင့်ဆိုဘယ်လိုဘဝကြောင့်မို့ပြတာဗျာအဲ့ထဲကဘယ်ဘယ်ယူရမလို့အန်တတ္ထဓာတ်အရအန်တတ္ထလဟဏဓာတ်လား ခဏတက်နေပဲကြောက်ပြန်ရမယ်တို့လားဘေရဟုတ်လို့အဲဒီဘာကြဲတယ်မှာအဲ့ဒီကံဟုပ်ဖယ်လိုက်ကံဟုပ်ဖယ်တော့ကြံခဲ့တဲ့အန်တတ္ထနဲ့ရင်ညာနဲ့ပြန်လို့မယ်နော်အာကြီးရင်ညာနဲ့လည်းကောင်းရင်ညာနဲ့အန်တတ္ထခဏတက်အယ တတိယရည်လို့ချင်းရิญညာဆိုတဲ့အာဝဒကတ္တာတတိယကတ္တာနဲ့ဟတ္တော်မှာရှိတဲ့အန္တတဟနတ္တနေပဲပြောင်းမှာသာသာဒါဖြစ်တယ်လို့ပြောတာဟုတ်လားဗျာ။အိုဘကဘာရထောင်းပြန်လို့ချင်းအာယုံเนาะရิญညာနှိအန္တတအန္တတဟနတ္တအယပြီးလားဗျာ။စတိပြန်ရ၌ပြန်ရ၌၎င်း အဲ့တော့ကောင်းအာဝရကတာဘလွားကြီးတော့ရညာကောင်းကရိယာကြီးအန္တတ္ထဘသူတော့အန္တတ္ထဟနာဓာတ်တွေ့လားခင်ဗျာအဲ့တော့နမူနာပြရတာစသည်ပြန်ရနိုင်လကောက်အဲ့ရော့ကတ္တာသဟဆိုတွေ့ပါလားခင်ဗျာဝုဒ္ဓကတ္တာရှိတယ်အာဝုဒ္ဓကတ္တာရှိတယ်အာဝုဒ္ဓကတ္တာဆိုလို့ရှိရင်ကရိယာနည်းပြန်လို့မရဘူးကရိယာအန္တတ္ထနဲ့ပြန်ရမှာလားခင်ဗျာကောင်းစဉ္ရကာရကနဲ့ကရိယာလို့ရေးထားနော်အာဝုဒ္ဓမှာအဲ့ကရိယာတဖို့လုံးနဲ့ပြန်လို့မရဘူးအဲ့တော့ခွဲစိတ်ပြတာခင်ဗျာစသည်ပြန်ရနိုင်လကောက်နားလားခင်ဗျာ တဟဇာဒပစ္စယတ္တိဖြင့်ဈေးစုပြုပါသည်ဖြပါအဲ့ကတ္တသဟရဲ့အဓိပ္ပယ်နောက်ကနေရေးတာပေါ့ကတ္တသဟအခြေ ကတ္တာသာအခြေပြေဖို့ဝုဒ္ဒကတ္တာမှာဒောတော်ဟောတိတွေ့လားဗျာဘုလုံးကတ္တာ၄ကြီးပဲဟောပထမကတ္တာအခြားကတ္တာကတ္တာသာအခြေပြေဖို့အဲအောဒကတ္တာဖြစ်သွားတယ် ਨੇ ဒီပိုင်း ਨੇ ခရီးရတဘုံလုံး ਨੇ ပြိုင်မရဘူးအဲ့လိုပြောချင်တာအခြေပြေပါတွေ့လားဗျာတော့အာဂမ္မအုပ်ရေးမယ်ဗျာနံပါတ်1

อันโบเนี่ยกริยาปิสิเปลี่ยนยานะนักสวดพระอารชีโกบายิโซพระองค์เอาออนอยู่ล่ะเว้ยฮะน่ะพี่อ่ะเอานี้แท็บไปนะบรรมาบาลตามาก็ไม่สิบาลีบาลตามาอ้าสินะเอาเนี่ยบาลีบาลตาด้วยแท็บไปนะမြန်မာมาอ้าဆိုတော့မသိဘူးဗျာ မအားဆိုတော့စကားလည်းမသုံးဘဲကလာတယ်လဲကလို့ပဲသုံးတယ်ဘဲမှားလာတယ်လဲဘာမှမသုံးအားဆိုတာလည်းမသုံးဘဲကိုရောကိုလှူလိုက်ပါပဲပြောတယ်ဟုတ်လားခင်ဗျာဟာဒါတန်းနေစင်ပြောဆိုဘဲကိုရောအားလှူလိုက်ပါလို့ဘာမှမပြောဘူးဟုတ်လားခင်ဗျာဒါပါဠိပတာတို့ပြောတာเนาะကြိယာပြန်ရ၌ပြီးလားခင်ဗျာအာရမဏပစ္စယတတ္တိဖြင့် చేසු ပြုပါသည် အဓမ္မပစ္စည်းအတည်ဖြင့်ခြေစူးပြုပါသည်ဒီဟုဖြေပါအဲလိုဦးဇင်းတို့စဉ်းစားကြည့်သုံးခုလေရှိတယ်မြေမြဆာဆာလည်းမဟုတ်ဘူးဒါခြေပေါ်မှာမီးခုံးနေပေါ့ချွင်းချက်လေးကတော့အနှံ့လေလောင်းအောင်ပါပေါ့တောက်ချောက်အမီးများတာတောက်ချောက်အကြိုက်များတာလေပုစ္ဆာကတော့အားရှိဒါလေးကြိုက်တာမှန်းတော့ဦးဇင်းတို့ဆိုခဲ့တဲ့ဗါတော့အာတဥတွေစာကံမြေဟာဣန္ဒိ10မျိုးရှိဆိုဟဟလာဗျာ ရှင်မ <rico> <ation> ျိုးလုံးမေးခွန်းရှိတယ်တချို့လဲအဲ့လိုကြမ်းသိပြန်သည်ဒါရီရမေးခဲ့တယ်ဆိုမေးတတ်တယ်ဓာမျိုးလဲရှိတယ်ဒါရေပုံရောက်ဒီတော့စတဲ့နာဒီပြုတ်တဲ့နေဒီစနစ်မှန်သမီးရေပုံရစတဲ့နာအီကန်ကြုံမှန်မှုလို့ဟုတ်လားဗျာဖတ်ကြည့်လိုက်ရင်ဒါရီကြီးကြုံတာအဲ့လိုကျေသူပြုပါသည်ဟုဖြေပါနံပါတ်၃ကျွင်းတာရကအကရက ပုပ်များနဲ့ကြိယာပြန်ရ၌အဲပုပ်တွေအများကြီးဘုဒ္ဓဟောဒီပကဒူပနေတယောအဲ့တော့ပုပ်ပေါင်းများစွာမှာပြိုင်နေတာဥပနိတရပစ္စည်းတွေတွေ့လားခင်ဗျပြန်ရ၌ပြီးလားဘဟုဒါဟောတိပကဒူပနေတယော ဘယ်ကြီအားဖြင့်အကျောင်းတရားဖြစ်နေလားအများကြီးရှိတယ်တပြေတော့မသိလို့ဟောထိုင်နေဆိုငါးပေါင်ဒီကတိုင်းပေါ်ထိုင်နေဒါတော့ဘယ်သိတာမလို့ဟောပါအကျောင်းကြီးမပါမထိုင်လို့မရဘူးလားဗျာကျုံကြတော့မှာပေါ့ဗျာဟဲ့လားဗျာပင်ကိုအားဖြင့်အကျောင်းဖြစ်နေတာတွေ့လားဗျာစင်ငယ်စင်ငယ်မြီရအကျောင်းပေါ့နေတဲ့ရအကျောင်းဖြစ်နေတယ်ဒါဆိုအဲ့တော့အကျောင်းလုံးမသိဘူးအကျောင်းကျိုးกินနေတာငါးဒီကတိုင်းပေါ်ထိုင်နေဒါတော့ဘယ်ဖြစ်နေတာဗျာမရဘူးဒီကတိုင်းပေါ်ထိုင်နေဆိုရင်ဒီကတိုင်းကကောင်းပြီပတ်တယ်ဗျာထိုင်ကြည့်ပါဦးဗျာမဟုတ်လားဗျာဝုန်းကနေကျတော့မှာပေါ့လားဗျာ အဲ့တော့ပကတိဆိုအဲ့တော့ပဲပင်ကိုအပြင်အเจ้าကြီးဖြစ်တာအများကြီးတည်းဒါတော့တော့များလို့မင်းတို့မသိဘူးတဲ့အဖေကအဝိဇ္ဇာတို့ပြောမှလည်းဆိုတယ်ဘုဇင်းတို့ပြောတင်လားမပြောတင်လားစဉ်းစားကြည့်ပေါ့အဲ့ခုကလေးလေးဆိုတော့ကြည့်ကြည့်လို့ဒီတော့လှန့်လှန့်လာတာတွေ့ရအောင်ပြောတော့ဗျာအာဓုပ္ပယ်စေရောကြောက်ခဲပစ္စေရောအကုံဩရာဟာဟုတ်တာပဲတော့အကုံတော့အเจ้าမမကင်းတာတော့အဲ့တပြီးတော့အသိဉာဏ်ဖြစ်ဘူးလားပြောတာအဲ့ကလေးကလည်းဆရာစားအနေနဲ့အဲ့ဒါတော့တောက်ချော်ပစံပြဒါကြောင့်မဟုတ်ပဲပြည်တယ်တွေ့တိုင်းပြည့်တယ်ပြီတော့အရင်တန်းကြီးကြီးတဲ့စကလုံးတော့ 거든ོ་ဟ <krit ic language> ိုမှာပြောလို့ရှိရင်ပဋ္ဌာန်းပြည့်စည်ရနေတွေတောင်มาတายရပြောယင်ဥဒုဘောဇနံပြီးဒေနာတနံပြီးပါတယ်မလားဥဒုဘောဇနံပြီးឧបအနေทยาပြည့်စည်နာပြည့်စยောဒေနာတနံပြီးឧបအနေทยาပြည့်စည်နာပြည့်စยောပုဂ္ဂလောပြီးឧបအနေทยาပြည့်စည်နာပြည့်စยောတွေတွေ့လားခင်ဗျာပုဂ္ဂလောပြည့်ညတ်လားပြည့်ညတ်ไอ้เนี่ยมาปัญญาอกုံแท้เลยเปียนะล่ะခင်ဗျာเออดูอติญญ์บ่วนตัวอ่ะจี้ซูแล้วตื่นกว่าเลยเกลิโกดอกดิสรุญเนี่ยดูแล้วบ่มาเตี้ยเนี่ยไม่ใส่นูถิ่นน่ะนกว่าไอ้โห ဘုရားဟောဒီဘဂသူပနိဒေယောအဲမထင်မှာပဲညံပွင့်တော်လာပဲတပြေပွင့်နေရောအဲတိုင်းသူရှိနေတယ်ပွင့်နေမှာပွင့်နေအဲတိုင်းနိဒေယောအရာအကြောင်းတရားအများဆုံးကဘယ်ပစ္စည်းတော်ဘဂသူပနိဒေယအပြစ္စည်းဘယ်ပစ္စည်းတော်အဲကျွင်းပုတ်တွေလားအဲအကြောင်းတရားတွေလားအဲ့လိုပြောရနော်ဘုရားဟောဒီဘဂသူပနိဒေယောအရာပြီးလားဗျာ အကျုံးတရားအများဆုံးဘ ഹു တာပြညတ်ကဆအကျုံးပြတ်သွားတယ်အကျုံးတရားအများဆုံးဖြစ်တော့ဘကတူဘက်မှာရှင်ဝံအပြင်းပြန်မရှိကြည့်ဖြစ်ရတာဗျပြန်လို့ရနေတာတနေရာတော့စီတယ်အဲ့နေရာလေးကိုနှုံးမချုံးမပြောဘူးဒါအားလုံးပြောခြင်းမရသေးဘူး 거든ဟာပုပ်ပုရိယာတိန်းတန်းကရိယာအမျိုးမထင်နေပြမဟုတ်ဘူးအဲ့ဒီအများကြီးကိုသုံးချက်ပဲခွဲလိုက်ကတ္တာကတ္တာနည်းကရိယာပြန်ရင်သာသာဒအဲဒီကံပုံးနဲ့ကရိယာနည်းပြန်ရင်အာရမဏတွေ့လားဗျာဉာဏ်နဲ့ပုပ်တွေနဲ့ကရိယာနည်းပြန်ဥပနိဒေယနားလည်လားဗျာအဲ့အတူပြောချင်တာအများဆုံးဖြစ်တော့ပြီးလားပကတူပနိဒေယ ကကဓုပ္ပနိဒ္ဒယပစ္စယတ္တိဖြင့်ခြေစူးပြုပါသည်ခြေစူးပြုပါသည်ဟုဖြေပါ ပြပါဗျဘဂသူဘနေတယပစ္စယတ္တိဖြင့်ခြေစုပ်ပြုပါသည်ဟုဖြေပါနော်ဘလိုနေရာမျိုးတော့သိချင်ကြီးတာပေါ့ဘဂဝါစေတဝနခမတော်အကြည့်ဘောဗျာတာဝုထိယံဝိဟာရတိစေတဝနအာနာထပိန္နိကတ္တအာရမေဟုတ်လားဗျာ တော်ဘောနမူနာဆိုတော့အတူကောက်လေးကွက်ပြတာနော်အေးကတမရအပုံဖြုတ်ပြတော့တူလေးကွက်ရေးပြတာဗျာဘဂဝါဇေတဝန်နေဝိဟာရတိမင်းမအဲ့လို့ကွက်မေးတာတော့ဇေတသမြေမေးတာမဟုတ်ပဲအကြရောဇေတဝန်နေဇေတဝန်နေအောက်ကဇေတဝန်နေပြန်ရေးပေါ့ဇေတဝန်နေနိ ဝိရထီ၌ပြန်လျင်ကျွန်တော်ဇေတဝန်ဝိရထီမှာတဲ့ဖြစ်တဲ့ ਨੇ အဲ့လိုလည်းမေးတာဟိုတုန်းကတော့အေကန်သမီးဘုရားပေါတာဘောအဲ့တုန်းကမှ तू ကြိုက်တဲ့ဟာတွေကောက်မဲယူတွေ့လားခင်ဗျာ तू ကြိုက်တဲ့ကာရကအကရကောက် तू ခြာမေးပြီး စေတဝ <laughs> <laughs> ုန်ရဲ့ဝိရဒိ၌လိုမင်းဒါစေတဝုန်လေးဆိုတာတတ္တိမေဘဖြစ်သွားတွေ့လာပါဗျာကတ္တကံမဟုတ်တော့ဘျိုင်းလျင်မိလာဗျာစေတဝုန်၏ကတ္တကံမှကျွင်းသောဥပကျွင်းပုံမှာဆိုဘယ်မှကျွင်းတာရောကတ္တမှလည်းကျွင်းတယ်သာသနာမဟုတ်နဲ့ကံမှကျွင်းတယ်အာရမဏမပြိုင်နဲ့တွေ့လာပါဗျာကတ္တကံမှကျွင်းသော တတမိဩဃာတာဘုံဖြစ်၏တတမိဩဃာတာဘုံဖြစ်၍ကြဲဘာပြိုင်မလဲဟောအဲ့တော့ဆိုရင်ပကတုပကကတုဟုတ်လားဗျာပကတုပြိုင်မှာပြိုင်ဘို့ ပြိုင်ပုံဒီအချိန်간လေးတော့အရင်သိရမယ်ဗျပြိုင်ပုံဇေတဝနေအယဇေတဝနေအယဇေတဝွန်ကျောင်းပြည့်ညက်အဲပရမတ်ထတဲ့ရမဟုတ်တော့တဲ့ပုတ်တွေကိုပါလာတိုင်းပါလာတိုင်းအခုဆုံးပြည့်ညက်ပြည့်ညက်လို့ထည့်တယ်ပြေးပါ ပညာလို့ထည့်ရမှာလေတွေပါတယ်စိတ်စေတသိရုံးနှိမ့်မှာနာမည်တွေမဟုတ်ရင်ပညာတိကြီးပဲဟဟဟဟဥစင်တို့ကြတော့ဒီတရားချရတဲ့ပုဂ္ဂိုလ်ချာအဲ့လောက်နေမသိနေဘောစိတ်စေတသိရုံးနှိမ့်မှာနာမည်တွေလည်းပဲဝိသမန္တပညာပဲအဲ့ဒီတိရမှာနော်ဟာဒါရီကဆောင်မွေးထုတ်ပြောရဟဟဟဟဆောင်မွေးလောကတော့စိတ်စေတသိပိုင်းပရမတ်အလုပ်ချတာဟဟဟဟဝိသမန္တပညာပြောက်နေတယ်ဟာအဲ့တော့ကျွန်တော်တို့ဒီငါတို့လည်းပဲပရမတ်တိတိတာပဲလို့ထင်သွားတာဗျာမဟုတ်ဘူးအဲ့တော့ဝိသမန္တပညာဟဟဟဟဒါအခုဆုံးဆောင်မွေးတိုင်းသင်တော့အဲ့ဒီတဆန်နေမိနေဦးမယ်လေဗျာ ဇေဒဝုန်လေးအရာဇေဒဝုန်เจ้าပြင်းညက်အဲ့လိုထက်တယ်ပြရတယ်ဗျာဘာမှမခက်ဘူးစိတ်စီတသေးရုံးနေမှာမဟုတ်တဲ့ပုတ်လေးမေးတိုင်းမေးတယ်နောက်ကဘာထက်မလို့ပြင်းညက်တွေ့လားဗျာပြင်းညက်ပစ္စည်းတရားသည်အခုတန်းကောက်ရေးတာပဲလေလွယ်လွယ်လေးတွေလို့ဗျာဇေဒဝုန်เจ้าပြင်းညက်ပစ္စည်းတရားသည်ဝိရဒတိအရာ ဇေနုန်ရဲ့ဝိရဒိနနဲ့ယိုးမင်းတဲ့မျိုးဝိရဒိနဲ့အန်တတ္ထဓာတ်ရရလို့မင်းဓာတ်ရရလို့တူတူပဲပဲရနားလာဗျာဝိရဒိအကျကျွန်တော်ကဝါအန်တတ္ထတခြားအန်တတ္ထနဲ့အမေးများလို့ဒါနောက်ထုတ်ခဲ့ပြရတခြားတော့အဲ့နှပုတ်ကိုပြန်ခဲ့ပါတို့မေးတာဟုတ်လားဗျာအန်တတ္ထဘာရတာမခွဲတော့ဘူးဘာကြောင့်ခွဲတယ်မခွဲတော့ဆင်ပြောမယ်ဝိရဒိအကျဝါအန်တတ္ထဝိပုပ္ပဟရဒတ်အကျ တတ်ပါလားတရားတော်စိတ်တို့ဘက်ကောက်ပါလားဘယ်စိတ်တို့ဘက်ကောက်မလို့မဂရညာညာနာတမ်းမျိုးစိတ်တို့ဘက်လေဝိရဒတိူတော်မကြည့်နဲ့လေဗျာကတားကြည့်လိုက်လေဘဂောဘဖြစ်နေမှာလားဖះသောပုံတွေမဂရိညာညာနာတမ်းမျိုးစိတ်တို့ဘက်ဟုတ်လားဗျာဘာလို့တော့မဂရိညာညာနာတမ်းမျိုးဆက်မတပတ်စည်းလဲတယ်မျိုးလမ်းလျှောက်တယ်မျိုးဒီသာဆိုင်ကြွတယ်ပြောပြောဘာပဲတော့မဂရိညာညာနာတမ်းမျိုးစိတ်တို့ဘက်ဟုတ်လားဗျာဟထတ်အယဘုရုကြည့်လိုက်တာတော့ ဘဂဝါကတာကြည်တယ်တွေ့လားဗျာဟထတအယမိလားဗျာမဟာကရိယာညာဏတန်ပိယုတ်စိတ်တို့ဘက်ဘာအမဘာကရိယာလာတာပြပုံတွေပြရတာဗျာအဲ့လိုစဉ်းစားပြီးဖြေခိုင်းတာမဟုတ်ဘူးတပြိော်နေရအဲ့လိုဒါရိုက်တန်းချရလို့ဘုရားမလို့မဟာကရိယာညာဏတန်ပိယုတ်စိတ်တို့ဘက်ညာတာဆိုမဟာကရိယာစိတ်တို့ဘက်တွေ့လားဗျာ မဂရိယညာနာတံပယုတ်လုတ်တက်ရွယ်ချောင်းပြောတာသူတဲ့တော်မှာအကြေကြီးလုတ်တက်လဲအောင်မယ်ခင်ဗျာသူတဲ့မှာအဲ့လောက်အကြေကြီးမှမပါတာမဂရိယညာနာတောင်းလို့စိတ်ထုတ်ပတ်ပစ္စယုတ်ပန်တရားအာပစ္စည်းကတီးပစ္စယုတ်ပန်တရားအာအဲ့ဒီခြေသေးလေးပဲရှိတာနော်ဆိုရိုးလေးပေါ့ပစ္စယုတ်ပန်တရားအာပထမစကားလုံးလေးခြေတာပေါ့အမှန်အကြောင်းသီအကျိုးတရားအာပေါ့ပြည့်ညက်တီး အကရိယာစိတ်တို့ဘက်ကိုဖြစ်စေတယ်ဟဟ ला ဘုရား။ဘုရားဆောပြသူအောင်ပြောဩစေတုန်เจ้าမှာတရင်သုံးနေဟောအကရိယာစိတ်မြတ်ဖြစ်သွားတော့လို့ပြောတာ။ဘုရားစေတုန်เจ้าမှာတရင်သုံးနေဒါပြဉ္ညာနည်းနဲ့ပြောတာပေါ့။ပစ္စယုပ္ပံတရားအာပြီးလားဘုရား။ဘလိုဆက်ဖြစ်မလို့ဘရူဂတုပ္ပံတရားပစ္စယဝိတ္တိ။ဟေးအဲ့တော့အမတ်အများကြီးအဲ့လိုလို့တဲ့အမတ်အများကြီးပစ္စည်းပြန်အမတ်နည်းနည်းလေးပြေးတာဘုရား။ငကူမူရင်အနှမက်တော့ပဲရှိတာအကျနဒီကောင်လုံးစစ်မှတ်တော်ဖြစ်သွားလားအဲ့လိုမျိုးပကတုပ္ပံနိဒေယ ကြက်နေရလဲမဟုတ်ဘူးပြေရေးတတ်ဖို့လိုတာအနေတရအဲဒီတွေကိုတရားနားထောင်ကြလို့အကျသက်သာခြင်းဒီလိုမှအလုံးသက်သာရေးချရဲកောင်ဟိုတန်နေတော့လုတ်တဲ့ညိုကြိုက်ကုန်ကြိုက်တာကလေးတွေကမဟုတ်သေးပါဘူးအတန်းကြီးလို့ချိန်တော့ဘယ်လိုလုပ်လို့လုပ်တော့လို့စကားအေကံနဲ့ဘာလို့တရားတွေသိပုံလို့အခုကြမှာဖင်ပြောင်းလို့ဘာမှဘာလို့မသိတာတုံးလို့အဲ့อยู่ရှိတယ်ပြေကလေးတွေကအဲ့ဒီကိုလိုက်ရှာနေတာကြိတ်ပြီးတော့လို့အဲ့ဒီမျက်နှာတန်းတင်ပြတာပဲသူတို့သူတို့ထက်တကူမှမကြည့်သေးဘူးအဲ့တာ ไอ้สมมุติเนี่ยแหละตะบยกวนเนี่ยสีท่าดาหลวกวนတို့ပေါ့ไอ้သုံးမျိုးအမေးအားဆုံးမဟုတ်လို့ပကတုပတ်နေတဲ့ရပြည့်စည်တတ္တိဖြင့်ဂျေစုပြုပါသည်ပကတု ਨੇ ပတ်တဲ့ရပြောပြီးဘာကတုကတိကြားတစ်ခုတတ်တတ်မဟုတ်လို့ပြန်နေပြည့်စည်မရှိဘူးပကတုဘာမျိုးတစ်ခုတယ်เนาะဒီလိုမျိုးတစ်ခုတယ်အေးရပြိုင်မရှိ ဆောင်ရည်နေမှုလိုပြင်းညက်အာယုံအာရမဏမှာလည်းပြိုင်မရှိသဘောလားဗျာပကတိဘက်မှာလည်းပြိုင်မရှိတွေ့လားဗျာမင်းတို့တာဟာဇာတာတို့ဘာလို့မှမဆိုလိုက်ပြန်ရမှာနော်အဲ့လိုလဲသဘောပေါက်တာ။အကျွန်းတဲ့ပုတ်တွေဆိုပေါ့ပါလား။ဒါဇေဒာဝင်နေဆိုတဲ့တတ္တမီပုတ်တွေတစ်ခုတုံးပြိုင်တာနော်။ကျန်တဲ့ပုံဘယ်မှာမင်းမြအတိုင်းပဲဖြည့်။ဘာမှမရောက်နေသူကဘယ်ပုတ်နဲ့ဆိုလိုကြိလိုက်အဲ့ပုတ်ကကတ္တကံမဟုတ်တော့ဆိုလိုခြင်းအဲ့ပုတ်ကိုဘာသာပြန်ကြည့်လိုက်ဇေဒာပုဇွန်ဇေရုံချောင်းပြင်းညက်တွေ့လားဗျာ။ကဲဥမာအားဖြင့်ပေါ့ ไอ้เฒ่ามาดิโหဘယ်လိုခေါ်မလို့န గర မြို့မှနေကတော်ကြွတော်မူလာတော့ဘုရားမြတ်စွာဘုရားဒီပေါ့တွေ့လားဗျာဩန గర မြို့မှသုံးမပြေပြကြွလာမှာပဲလေမြို့မှလားအပါဒံလားအပါဒံဟဲအဲ့ဒါဆိုမြို့ပြည့်ညတ်ပစ္စည်းတရားဒီတွေ့လားဗျာတန်းကောက်ရေးုံပဲကဲန గర မြို့မှဆိုဦးဇုံတို့မြို့လို့ရတယ်မလားစက်စံမှမလုပ်เว่เมียบาซ้อเจ็ดเม็งงะยะအဲ့လိုကောက်ကဲ့ဖြิดတတ်ဘူးပဲလို့ราตูกะရရင်တော့ဦးဇုံတို့ဒါဘုရားမုံတို့မာကရိယဉာဏတန်းပြုံနော် အဲ့ဒီကရိယာနေရာမ <partido> ှ <marble> ာတခြားပုဂ္ဂိုလ်ကတည် well းကဥပမာအကေ like ာတ္တိဗာညာဖြစ်ခဲ့လို့ရှိရင်အဲဒေါသမှုစိတ်တို့ပဲပြည့်စုံဗန်တရားအလိုပြင်ဖို့ဗျာနားလည်လားတခြားပုဂ္ဂိုလ်တို့တခြားကရိယာပြောင်းသွားရင်နော်အဲ့ဒီသူ့ရဲ့ဒီကတ္တကံမှာကျွန်းတဲ့ပုဂ္ဂိုလ်တော့မပြောင်းနဲ့ဟုတ်လားဗျာအဲ့ပညာလေးလိုက်ဖြေနေအတန်းကြီးဖြေရတာဗျာကိုယ်တော့မှအဲ့လိုနည်းတွေမပါဘူးလေသူတို့ဘယ်အကုန်တို့နိုင်နေနော်ကာဒီနီအဲ့လိုတို့ရအောင်ဗျာဟောလောက်ကောင်းတယ် စင်အောင်ကြော်လိုက်အဲ့လိုနားလေပြီးမှ లై ဖ်ဖန်ရုံစုံလိုလွယ်တယ်